အားလုံးပဲမင်္ဂလာပါဒီနေ့တော့ဗောနော်ဒီ project management နဲ့ပတ်သက်တဲ့ course ကိုဆက်ပြီးတော့လေ့လာသွားကြမယ်ဗောနော်ပုံမှန်ဆိုရင်ဒီ week 2ကိုဟိုတနေ့ကသွားကြည့်နေတာဗောနော် week 2မှာသူကအဓိကသူက slide လေးတွေပါတယ် slide လေးနဲ့ပတ်သက် project management နဲ့ပတ်သက်တဲ့အရေးကြီးတဲ့ lesson လေးတွေအကြောင်းသူပြောသွားတယ်ဗောနော်ဒီမှာတော်တော်များဘာ lesson အောင်တော့မှာကြံခဲ့တာတစ်ခုပဲ triplet constraint တစ်ခုတော့အောင်တော့ကြံခဲ့တယ်ဗောဘာ triplet constraint ပါလဲtime ရယ်ပြီးသွားရင် money ရယ်နောက်တစ်ခုကပါလဲ quality ရော scope အဲ့ဒါ quiz မှာလည်းသူမေးထားတယ်ဗောနော်အဲ့ဒါအရေးပါပုံလေနည်းနည်းဒီမှာအဲ့ဒါတစ်ခုအောင်တော့ကြံခဲ့ဘူးတခြားဟာတွေမှတ်ပြီးတော့အဲ့ကဒီ process ကိစ္စလည်းသူနည်းနည်းပြောသွားတာမှတ်ပြီးဒီ process ပေါ့နော် knowledge base ရဲ့အရေးပါပုံကြောင်းနည်းနည်းပြောသွားသေးတယ်အဲ့လောက်ပဲမှတ်ပြီးတော့လေဗောနော်အဲ့လိုဆိုတော့ထားပါတော့အဲ့လိုဆိုဒီနေ့ဒီ case study ကိုတစ်ချက်ကြည့်ရအောင်2မိနစ်ပဲဆိုတော့အရင်ကြီးတော့ကြာမယ်လို့တော့မမြင်ဘူးဗောနော်သူကcase study ရထုံးစံအတိုင်းဗီဒီယိုလေးက2မိနစ်ပြီးသွားရင်သူက regional ပါတယ်ဆိုတော့တစ်ချက်ကြည့်ရအောင်နော်ဘယ်လိုလေးလို့မလို့သွားလဲဆိုတာလေးနော် subtitle ဖွင့်လိုက်ပါဦးမယ်နော် subtitle ပါအောင်ပဲ The Project Selection Committee asks you to attend their next meeting. This surprises you because at your organization, projects are selected by a committee with members who represent all of the key business units. After they meet you, the other project managers find out which projects have been approved and why. You ask about the agenda for the meeting so that you can be prepared. You learn that you are being asked to the meeting to help determine how some specific projects should be organized. The projects in question are Project A and Project B. Project A is considered to be of strategic importance to your organization. When Project A is completed, you will release a new product to your customers that will be innovative. Research has shown that there is a high demand for this product, and if you are quick enough, your company will be the first to have it on the market. This project will require the focus and attention of the entire team. Project B is a tablet upgrade for your organization's sales force. It will primarily involve the information technology or IT department. There is a specific functional manager in the IT department who's very knowledgeable about the tablets, the applications they use, and the technical requirements. Basically, this functional manager needs some help with coordination and project reporting. The quiz လေးပုံစံမျိုးပေါ့နော်ပထမ project ကကြာတော့လုံးဝ totally projectize ပုံစံ entire team ဆိုတဲ့စကားလုံးလေးသူ highlight လုပ်တာအသိထားမိတယ်ပေါ့နော်ဒုတိယဟာတွေကကြာတော့ဒီတိုင်း operation ကို upgrade လုပ်တဲ့ပုံစံမျိုးလေးပေါက်နေဆိုတော့လေရမ်းကြည့်အောင်သူကဘာပြောချင်လဲဆိုတော့တဲ့ပထမ project ဒီ metric project ဆိုတဲ့စကားလုံးလေး metric ဆိုတဲ့စကားလုံးကဒီမှာဆိုရင်ပေါ့နော် organization structure မှာလည်းဆိုရှိပါလားဒီ functional traditional ပုံစံမျိုးဟာရှိမယ် metric ဟာရှိမယ် projectize ဟာပုံစံမျိုးရှိမယ်ပေါ့နော်အဲ့ဒီက metric ကိုသူပြောတာပေါ့ဒီမှာဆိုရင်သူကဒီပထမဆုံး project နှစ်ခုလုံးသူက metric project အနေနဲ့ run မယ်တဲ့ပြီးသွားရင်ပေါ့နော် project A should be a strong metric တဲ့ project B should be a balanced metric လို့ဖြစ်တဲ့နေပေါ့နော် option 1ကကြတော့ option 2ကကြတော့သူကနှစ်ခုလုံး projectize လုပ်မယ်ပေါ့နော် project လုပ်တယ်ဆိုတာလုံးဝသူက data PN power အများကြီးပေးကိစ္စတွေပဲအဲ့ဒါနဲ့ပတ်သက်ပြောသွားတယ်ပေါ့နော်all team members are 100% dedicated and can focus on the effort at hand ဒီဟာရနံပါတ်1ကတော့တိတ်ပြီးတော့မဖြစ်နိုင်လို့မြင်တယ်ပေါ့နော် maybe project A ရတော့ projectize လုပ်လို့ရတယ်ဆိုပေမဲ့ပေါ့နော် project B ကိုကြာအဲ့လောက်မလိုအပ်ဘူးလို့မြင်တယ်ပေါ့နော် okay project A ကိုကြာတော့တဲ့ projectize organization နဲ့ run ပြီးတော့တဲ့ project B ကိုကြာတော့ week metric နဲ့ run မယ်တဲ့အဲ့ဒါကတော့နံပါတ်3လို့ထင်တယ်တခြားလူတွေရောဘယ်လိုထင်တယ်မသိဘူးနံပါတ်3ပဲနံပါတ်3ထင်တယ်တခြားလူတွေရောအကြံအမြင်လေးပြောကြည့်ပါခင်လန်းသားတို့ဖြူလေးတို့ရောဘာလို့ထင်လဲဟယ်လိုကိုကိုအမီလို့ပြောလို့ရပါတယ်လို့အေးငါလည်း project သူsorry option 3ကိုရွေးထားတယ် okay တခြားလူတွေရောဘယ်လိုမြင်လဲညီမလေးချမ်းပို့လို့ပါတော့ရောဘယ်လိုမြင်လဲညီမလည်း3လို့ထင်တယ်အမ okay 3ကဘုတ်ညာနေပေါ့နော်ရမ်းကြည့်အောင်လို့ဆိုတော့ကွာခုနကဒီ projectize ဆိုတဲ့စကားလုံးတွေအဲ့လိုဆိုဘာလို့ရွေးလဲဆိုတော့ပေါ့နော်သူမ entire ဒီခါကြလုံးက prioritize ဖြစ်တဲ့စကားလုံးနဲ့သူသုံးသားတယ်ပေါ့နော်ဒီ project ကအရန်ရေးပါတယ်ဒါလို့ဒီ project အောင်မြင်ဆိုရင်ကိုက market မှာပထမဆုံးသွားပြီးတော့ release သွားလုပ်နိုင်ကို community တော်မျက်နှာရမယ်ဆိုတဲ့ကိစ္စပေါ့နော်ပြီးတော့သူက entire ဆိုစကားလုံးလေးကိုနည်းနည်း focus ထားတာလည်းသတိထားမယ် underline လေးပါသူလုပ်တာဖြစ်တဲ့အတွက်ဒီ projectize မှာဒါလည်းအကလုံးပေါ့နော်လုံးဝ team တစ်ခုက focus အဲ့ဒီ project တစ်ခုပဲလုံးဝတေးချ 100% focus ပေးတာမျိုးလုပ်ကြရတယ်ပေါ့နော်ပြီးတော့နောက်ဒုတိယဟာကျတော့နည်းနည်းဒီသူ upgrade version နောက်လေးပဲဆိုတော့သူကတိတ်ပြီးတော့အဲ့လောက်မလိုအပ်ဘူးလို့မြင်တယ်ပေါ့နော် maybe weak မဟုတ်ရင်တော့ balance ဆောက်သွားရင်သွားလို့ရမယ်လို့မြင်
အခုသူကလေဒီမှာဒီ option ကဒီ option 3ကဒါအကောက်ဆုံးဖြစ်တယ်လို့မြင်တယ်ပေါ့နော်အခုတော့ချူကြည့်ရတာလေဒါပေမဲ့တာ correct okay congratulations to us ပါလို့ The best response here is C. Each response does provide possible approaches, and each response could be how some organizations would handle these projects. But C represents the most desirable approaches. This is true because Project A is of high strategic significance, and if the new product is created and released in a timely manner, the company stands to profit. Project B can be a weak matrix because the IT manager does not need help overseeing much of the project and simply needs some coordination and help with project management reporting. ဟုတ်ပါပြီဒါခုနကလည်းဆိုရဒီ summarize လေးကိုသူပြန်ပြောရဲဆိုတဲ့သဘောပဲပေါ့နော်ဒီလိုဒီဟာ project ကဘာလို့ဖြစ်တာလဲဆိုရဟာလေခုမှအသက်ဝင်လာလေးပေါ့နော်အရင်ပတ်မှာလည်းဆိုရနည်းနည်းပြောထားတယ်ပေါ့နော်မျိုးသူကလည်းနည်းနည်းကြည့်တာသေးတာအဲ့ဒါနဲ့ပတ်သက်ပြီးတော့လေ project ရဟုတ်တယ်ဟုတ်ကြည့်ရတယ်တွေ့မယ်သိတယ်ပြောတယ်သူ question ထုတ်မှာပေါ့နော်ဒီမှာကျတော့ခုန optional လို့သူပြောတာပြောတယ်တကယ်စိတ်ဝင်စားရင်လည်းဖတ်လို့ရတယ်ပေါ့နော်မစိတ်ဝင်စားရင်လည်းဖတ်လို့တော့မရတော့ခုနဒီစာအုပ်လေးနဲ့အုပ်ကိုလည်းကလေးတယောက်ကိုလည်းတောင်းထားပါတယ်လို့ crystal မရောက်သေးဘူးထင်တယ်သူရောက်နေပြီလားဒါမှမဟုတ် let's မတွေ့ရလားဒါမှမဟုတ် let's လူမနာအတော့ crystal လားဟုတ်နော်ဟုတ်လား let's လူမနေတယ်ထင်တယ်အဲ့လို့ဆိုတော့ဒီမှာ optional လေး reading ချက်ကြည့်အောင်ဗာလေးလဲဆိုကြည့်အောင်ဒီစာအုပ်နဲ့အုပ်ဖတ်လို့ရတယ်ပေါ့နော် chapter 1 နဲ့ 2ကဲစိတ်ဝင်စားလို့ညဖတ်ကြပါဗောနော်ဒီစာအုပ်လေးနဲ့အုပ်ကို LS drive တွေထည့်ပြီးတော့အားလုံးကို link share ပေးလိုက်ပါမယ်လို့ခလေးပြော LS အကုန်ကြီးတောင်းထားရပါတော့ခုနကသူစာအုပ် LS ကိုပို့ပေးလိုက်မယ်ခဏနေ LS ပြန် share ပေးမှာမလားခုနက chat box ထဲမှာပို့ထားတဲ့ link ကိုသွားယူရမှာလားအဖေရေးပြဿနာမရှိဘူး LS ပို့ပေးလိုက်မယ်အဲ့မှာသွားပြီးတော့ညီမလေးအဲ့စာအုပ်နဲ့အုပ်တွေမဟုတ်ပေါ့နော်တိုက်တဲ့အင်္ဂလိပ်စာအုပ်တွေအကုန်လုံးတောင်းလို့ရတယ်သိလားအဲ့ကျင်နာကောဘမှာလို့အင်္ဂလိပ်စာအုပ်တွေလုံးဝ textbook စာအုပ်တွေလိုချင်တာဖြစ်ပါဖြစ်သူတို့သွားပြီးအခုတင်တောင်းလို့ရတယ်လို့နော်အဲ့ဒါ LS information share ပေးတာပဲအင်္ဂလိပ်စာအဲ့လိုမျိုးစာအုပ်တွေပါတယ်အကလုံးကသူတို့တွေကအဲ့လိုမျိုးကူညီပြီးရှာပေးတယ်ပေါ့နော်လို့ဆိုတော့တောက်ကူညီတောင်းပါလို့သူတို့တွေလည်းနော်ဒီဟာပြောအမဘက်ကဖြစ်တာလားညီမဘက်ကဖြစ်တာလားမသိဘူးဟိုက slide ကလေဟိုခုနကဟာမှာပဲဖြစ်တယ် quiz ကဟာမှာပဲရှိနေသေးလို့ဟုတ်လားတခြားလူတွေရော LS မှာတော့မဖြစ်ဘူးအမမလည်း Alex နဲ့တူတူပဲအဲ့ဆိုညီမဟာဖြစ်တာထင်တယ် connection ကြောင့်ထပ်ထွက်လိုက်မယ်ထွက်ပြီးပြန်ဝင်လိုက်မယ်နော်ဟုတ်ကဲ့ပါအဲ့ဆိုတော့ဗောနော်ဒီဟာလေးကိုစိတ်ဝင်စားလို့များဖတ်ကြပါဗောနော် Alex ကဖတ်ဖို့တော့ recommend ပေးတယ်ပေါ့ဘာဖြစ်လို့လဲဆိုတော့ကိုကဒီဗီဒီယိုလေးကသိတဲ့အတိုင်းပေါ့နော်အရင် information ပြည့်စုံမပါဘူးပေါ့နော်အဲ့လိုဆိုတော့ဒီဖတ်တဲ့အကျင့်တွေလောက်ထားရင်ပေါ့နော်နည်းနည်းပို့ပြီးတော့များ information ပို့စုံနေရမယ်လို့ Alex ပို့မြင်တယ်ပေါ့နော်ပြီးရင်ဒီ PM book လားအဲ့ဒါလည်းတော်တော်များတကယ် Alex ကို page တစ်ခုကိုလည်း share ထားပါရလား PM diary ဆိုတဲ့တယောက်ကလေသူအမှန်ဆိုစင်ကာပူမှာအလုပ်လုပ်နေတာပေါ့နော်သူကိုယ်ကလည်း professional PM တယောက်ဆိုတော့လေသူကိုယ်ကလည်းဒီဟာလေးတော်တော် recommend ပေးတာ Alex တွေ့တယ်အဲ့လိုဆိုတော့စိတ်ဝင်စားခြင်းဖတ်ကြပါလို့နော် Alex ကိုတော့ခေါ်ပါသေးတယ်သူကလည်းနည်းနည်းအလုပ်ရှုပ်နေတော့ပေါ့နော်သူ့မှာအချိန်သိမရှိလို့ပါညီမလေးရဲ့ဆိုပြီး Alex ကိုနည်းနည်းပြောထားတယ်ပေါ့နော်အဲ့ဒါကြောင့်ပါလို့ Alex ကိုတော့ဆွဲခေါ်ပါသေးတယ် Alex ကို guide လုပ်ပေးဖို့ပေါ့နော်သူကနည်းနည်းအလုပ်နည်းနည်းညားနေလို့ပါညီမလေးဆိုတော့လေ Alex က okay ပြုတင်ပါတယ်လို့အမ page မှာပဲ Alex လိုက်ပြီးပြောရတယ်ပေါ့နော်ဟုတ်ပါပြီအဲ့လိုဆိုတော့ဒါလေးကို Alex ကိုmath complete လုပ်လိုက်ပါမယ် reading exercise အဲ့လိုဆိုတော့ခုနကသူကဒီ exercise ကကြတော့ okay ဒီဟာသူ example လေးကိုလည်းဆိုရလုံးဝ exercise လုပ်စစ်သဘောပေါ့နော် consider the 3 projects that you either currently work on or have worked in the past ပြတဲ့နာကို project 3ခုကိုစဉ်းစားကြည့်ပေါ့နော်အခုလည်းလုပ်နေတာဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်လည်းအခုနောက်ရင်တော့လုပ်ပြီးခဲ့တဲ့ project 3ခုကစဉ်းစားလိုက်ပေါ့နော်အဲ့လိုဆိုတော့ဒါကတော့ဘယ်လိုပြောရမလဲအခုအဲ့လိုဆိုအလုပ်နေတဲ့လူတွေဆိုတော့ experience ရှိမယ်ပေါ့နော်ကိုလုပ်ခဲ့ပြီးတဲ့ project တွေရှိမယ်တကယ်လို့ကျောင်းသားလေးတွေဆိုရင်လည်းခဏ let's say discussion နဲ့နားထောင်ပေးပေါ့နော် based on your understanding of the project organization decide what kind of organization you think this project are using and what kind of organization you think this project should or should have used ခုနကလည်းဆိုသူပြောတဲ့ case study ပုံစံတိုင်းလေးပဲပေါ့နော်အဲ့ဆိုရဲ့ဒီအတွေ့အကြုံ quality community ခုမှအလုပ်နေတဲ့အလုပ်ကိုင်ပေါ်မူတည်ပြီးတော့ပေါ့နော် project တွေအများကြီးလုပ်ခဲ့ဘူးကောင်းလုပ်ခဲ့ဘူးပဲပေါ့နော်အဲ့ဒီပုံမှာမူတည်ပြီးတော့ဘယ် project တွေရတာအခုအဲ့လိုဆိုသင်ခဲ့တဲ့ knowledge တွေနဲ့ပို့ပြီးတော့ကိုက်ညီပြီးတော့ပေါ့နော်ဒီဟာလေးကတော့ okay ဟုတ်ပြီဒီဟာတော့ငါ metric ပုံစံမျိုးသွားတာပို့ပြီးတော့ပို့အသားကြောင်ပေါ့နော်ဒီဟာလေးကြတော့ငါ product နော် projectize ပုံစံမျိုးသွားတင်တယ်ပေါ့နော်အဲ့လိုမျိုးပုံစံတချို့ဟာလေးကြတော့ငါ function ပဲ approach ကိုသွားတင်တယ်အဲ့လိုမျိုးဟာလေးစဉ်းစားကြည့်ပေါ့နော်ဒါတရားတရားနဲ့ကြတော့ကိုယ့်ရဲ့ experience အတွေ့အကြုံပေါ်မူတည်ပြီးတော့တူကောင်းတူနိုင်တယ်မတူလည်းမတူနိုင်ပေါ့နော်အဲ့ဒါဆို personally experience ဆိုအဲ့ဒါလုပ်တဲ့တော်တော်များများကြတော့ဒီ
metric ဘက်ကိုပို့ပြီးဦးသားပေးသွားတာများတယ်အဲ့ဒါဆို company ကကြတော့ဒီတိုင်း market တက်ကိုအရင်ဆင်းပြီးတော့ team တစ်ခုက 100% လုပ်တဲ့ဟာတိတ်ရှိတော့ရှိရကွာရှားတယ်ပေါ့နော်အဲ့လိုမျိုး balance ပုံစံမျိုးလေးတွေအဲ့လိုမျိုးကိုယ့်ဘက်ကလည်း support ပေးဒီဘက်ကလည်း support ပေးအဲ့လိုမျိုးဟာလေးကပုံများတယ်ပေါ့နော်အဲ့ဒါဆို personal အတွေ့အကြုံရဖြူလေးတို့ဘာလို့ပြောကြည့်ပါအောင်ဘယ်လိုမျိုးကိုလုပ်ခဲ့တဲ့ project ဘူးကဘယ်လို project တွေပုံများရလဲ metric ဘက်ပုံများရလားဒါမှမဟုတ်လည်းဒီ projectize ဘက်တွေပိုရှိကြလားပြောကြည့်ပါအောင်ဖြူလေးတို့ခဏခဏတို့အမတော်တို့နော်ဖြူလေးကြလားညီမငယ်ခဏနဲ့တင်းကြလားကြားတယ်ကြားတယ်ဒါကတော့ခုနကပြောတဲ့အတိုင်းပဲเนาะဒါမှမဟုတ်လည်းကိုဘေးနားမှာရှိရခု currently ရှိနေ project တစ်ခုပဲဖြစ်ပေါ့เนาะကိုကခုနကကိုသိတဲ့ knowledge နဲ့ပြန်ပြီး identify လုပ်တယ်ဆိုသဘောလေးပေါ့เนาะအခုဒီဟာလေးနဲ့သူတို့ဒီဟာကတော့ကိုအခုသိထား knowledge ပေါ်မူတည်ပြီးတော့ပေါ့เนาะကိုလက်ရှိ organization မှာတုံးနေတဲ့ method ကအဲ့လိုမျိုးတကယ်အဲ့ဒါတုံးသင့်ရလားပေါ့เนาะဒါမှမဟုတ်တခြားတစ်ခုကပဲ better ဖြစ်နေမလားဘယ်လိုမြင်လဲဆိုတာဒါအ think talk ပုံစံမျိုးကြီးပေါ့เนาะကိုနည်းနည်းတွေးခိုင်းနေဆိုတဲ့ပုံစံမျိုးလေးပိုပေါက်တယ်ပေါ့เนาะဒီဟာလေးကကြာတော့လေ exercise ကတယောက်လောက်ပြောကြည့်ပါအောင်တယောက်လောက်ပေါ့เนาะကိုအတွေ့အကြုံရဆွေးနွေးပေးစမ်းပါအောင်ဘယ်သူဆွေးနွေးကြလဲโอเคမျိုးပြောရလဲကြည်ထားတယ်ဆိုတော့ဟုတ်ပါဘူးခင်ဗျားလေးအလုပ်လုပ်နေဟုတ်ကဲ့မလေးမင်းမိတ်ဆက်ပါအောင်ဒီထဲမှာလေ group မောင်လေးမသိလောက်ဆိုတော့လေတစ်ချက်လိုက်ဒီကောင်လေးမြန်မာနိုင်ငံမှာအလုပ်လုပ်နေတာအားလုံးမင်္ဂလာပါပြပါကျွန်တော်နာမည်မျိုးသူရလဲပါကျွန်တော်အခုမြန်မာနိုင်ငံမှာပဲအလုပ်လုပ်နေတော့ဟုတ်ပြီဘာလုပ်နေပါလဲဟုတ်ပါဘာလုပ်နေကျွန်တော်ဟို database နဲ့ research analyst ဒီနေ့လုပ်နေတာပေါ့နော်အဲ့ property services ပေါ့နော်အဲ့ company မှာဟုတ်ပါပြီဒီ project နဲ့ပြောကျွန်တော်တို့မှာကျတော့ project တော်တော်များဟို temporary project တွေများတယ် temporary project တော့မှကျွန်တော်ကဒီ valuation ပိုင်းမှာတွေပါလောက်ရတော့လေရာဖြတ်တဲ့ပုံစံဆိုတော့သူကဒီ9ရက်နဲ့လောက်ရတာတို့10ရက်နဲ့လောက်ရတဲ့ project တွေများတယ်ပြီးတော့အဲ့ organization ကပြောမယ်ဆိုကျွန်တော်တို့ဒီ functional organization ပဲဖြစ်တာများတယ် metrics တွေပါဆက်ပေါ့လေဒီ team ကလည်းနည်းတော့လေအဲ့တော့ကျွန်တော် project ကြီးတွေလာမှတာကျွန်တော်တို့ဒီဗာလဲ projectize ပုံစံသွားတာပေါ့လုံးဝ fully focus လုပ်လိုက်တာပေါ့နော်အဲ့လိုမျိုးများရပါတယ် project ကြီးဆိုတာ long term project တစ်လနှစ်လကြာတဲ့ project တွေနော်အခုလက်ရှိကျွန်တော်တို့ run နေတဲ့ project တွေဟိုနှစ်လလောက်ရတဲ့ project ပေါ့နော်အဲ့ဒါမျိုးကျွန်တော်တို့ projectize နဲ့သွားတယ်ဟို team နဲ့ team မှာအဲ့ဒီလူတွေဆွဲခေါ်ပြီးတော့ပဲဒီ project ပေါ်မှာပဲအာရုံစိုက်ပြီးတော့သွားတာမျိုးအဲ့လိုရရှိပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပေါ့နော်အဲ့လိုမျိုးရှင်းပြပေးရအဲ့လိုဆိုတော့အဲ့ဆိုရင် quiz ကိုတော့ skip လုပ်လိုက်မယ်အဲ့ဆိုဒီအစအသစ်သွားကြမယ်ပြီးတော့မှလည်း recording stop လုပ်ပြီးတော့ quiz ကိုလည်းနည်းနည်းကလိကြတာပေါ့နော်အခုတော့ quiz ကိုအဲ့ဆိုဖြေပြီးတော့ဖြေမှန်လေးတွေတော့သိတယ်ပေါ့နော်အဲ့လိုဆိုတော့နည်းနည်းစီးနေစာအသစ်တွေနည်းနည်းလေးလာလိုက်မယ်ပြီးတော့မှဒီအများကြီးတော့မဟုတ်ပေါ့နော်ပြီးတော့မှဒါလည်းဆိုရင် quiz ဖြေတဲ့ဟာလေးသွားလုပ်ကြမှာပေါ့နော် quiz ကိုကြားလဲ recording နဲ့မထည့်ချင်လို့ပေါ့နော်ဒါကြတော့ integrity issue နဲ့ထိမှာဆိုလို့ပေါ့နော်သူများရဲ့တော့ quiz ကတော့သူတို့ဖြည့်စေချင်တယ်ပေါ့နော်အဲ့လိုဆိုတော့ knowledge လောက်ပဲတူတူဆွေးနေတာပိုကောင်းတယ်ပေါ့အဲ့လိုဆိုတော့ဒီ bonus video လေးကပါလဲစကြည့်အောင်12မိနစ်တောင်ဆိုတော့သူ PM book ကိုသူနည်းနည်းပေးမယ်ဆိုတော့ကြည့်အောင်ပေါ့ optional ဆိုတော့နည်းဝင်ကြည့်ကြအောင် Hi, it's Margaret Maloney, and right now I would like to talk to you about deciphering the PMBOK guide, if I may say it that way. And here I am with my PMBOK, and you can see, look, all kinds of markers in there. So yes, I really do use it, but I couldn't use it until I learned how it worked, if I can say it that way. And something I want to say is that I think that learning, I call it learning to speak PMBOK. Sometimes I even say PMBOKian. And I mean that with every bit of respect, because again, look, I'm clearly using it. But understanding how the PMBOK works, it feels sometimes like you're learning another language. And it doesn't matter whether you're reading the PMBOK in your native language. So I'm a native English speaker, and I read a version of the PMBOK that's in English. And still, at first, I felt like I was learning a new language. And that's why together we're going to decipher the PMBOK guide. It's the heart of running a project successfully. It's the heart of following the best practices that are brought to us by the Project Management Institute. And if you're a person who's working on the PMP, studying for your project management professional and getting ready for that exam, so much of that exam is based on this guide that it is truly important that you really decipher the guide and understand how it works. And there's a key, and that's what we're going to talk about. So let's talk about the key to the PMBOK guide. Before we dive in,
let's just get our general understanding here. You've heard me say PMI. You already know PMI probably, but we still want to make sure. PMBOK and PMP. So the PMI is the Project Management Institute, and they are the globally recognized professional organization. They support project management. And they are in over 250 countries. I couldn't even name them all. They probably have close to 300,000 members or even more right now, so I don't take that as an exact number. I suppose you could look that up. I'm just sharing all that with you to let you know that they're big, and they are the champions of project management. And they help us by creating best practices for how to run projects. And they don't just sit somewhere in an office and make them up. They reach out to the project management community. And one of the ways in which we understand these best practices is through what's called the PMBOK Guide, but the proper name is the Guide to the Project Management Body of Knowledge. It's just common to abbreviate it, because as you can tell, saying the Guide to the Project Management Body of Knowledge, that's a little bit of a mouthful, right? That's the process framework, and this is something really important. The PMBOK Guide is not a book of methodology. It's not, these are the phases to use. It is about processes we should use to help run a project. Processes. And the PMBOK speaks in terms of major process groups. You'll see that in a minute as we continue on. And as you've already heard me say, the PMP, Project Management Professional, and this is a professional designation that is administered by the Project Management Institute. And in order to be able to legally and rightfully call yourself a PMP, you need to apply for and take the exam that is administered by the Project Management Institute, and of course pass that exam, and then keep current on your education. And they have something called PDUs, or Professional Development Units, which you maintain to show that you're keeping current in your profession. I'm going to say that's PDU is a topic for another day. But the reason that PMP comes up here is so often many of you who are seeking to understand this PMBOK Guide, it could be because you are getting ready to prepare for the exam, for the PMP exam. And the PMP exam draws largely from the PMBOK Guide. It could also be that you are just looking at the PMBOK Guide and you want to be able to run projects using the best practice approach. And you want to know what that means. And that's why we're here right now. That's why you're with me right now is, you know, as I said, to decipher this book. Because once you do, it's going to make it so much easier for you. So with that thought in mind, let's look. Okay, so the PMBOK Guide starts out with a couple of chapters, an introductory chapter, a chapter on project organizations, and then chapter 3, processes. And this is a book of process. In initiating, there are 2 processes. And these 2 processes, what you're getting started here, are creating your charter and identifying your stakeholders. Planning, most of the processes that are in the Guide to the Project Management Body of Knowledge, I'll say live here. And that's because a good plan is going to make your life so much easier. Executing, a recap, because I already said this, you can think of this as doing. And monitoring and controlling, measuring. Are we meeting the plan? And so monitoring and controlling, a good word to associate with that is measuring. And then closing is not just the end of your project. It's wrapping up something cleanly. I'm going to say that's kind of Margaret speak, but wrapping up something cleanly. So these are the 5 major process groups that the Project Management Institute would like us to use when we run projects. And these 5 major process groups are all throughout the Guide to the Project Management Body of Knowledge. My favorite part, so remember that this is a book of process, which you're only going to hear me say, I don't know, many times. You could count how many times I say this is a book of process if it amuses you. One of my favorite parts of the PMBOK Guide, what I call the key, the Rosetta Stone, is table 3-1. Table 3-1 in your PMBOK Guide. And the reason I call it the key, the Rosetta Stone, is because it's laying out for you and I the bodies of knowledge on one side and the major process groups across the top.
And then what it's showing us for each body of knowledge is what processes should we consider using, what are those processes called, and what major process group do they live in. And so I will say, if you're a person who is getting ready for the PMP exam, then this is a great table to know. And if that's not you, guess what? This is a great table to know. And the reason I say that is because, again, it's the key to understanding the whole book, all right? And so after we have our introductory chapters, the introduction, the chapter about project organizations, we go into this chapter on processes, which explains the process groups. And then it displays the process groups and their relationships to the bodies of knowledge. And then the whole book, look at that. It's called The Guide to the Project Management Body of Knowledge. Oh, okay. So after chapter 3, each chapter is a chapter about, say it with me, a body of knowledge. And then the way that it works in each chapter. So for example, if we were to look at project scope management, now the way that it works, and every chapter follows this template, I'm just happening to go here, the way that it's going to work is it's going to start out with a little introduction. Project scope management includes the processes required to ensure that the project includes all the work required and only the work required to complete the project successfully. Managing the project scope is primarily concerned with defining and controlling what is and is not included in the project, right from the PMBOK. And so what happens is the chapter starts off with a discussion of what is that body of knowledge. Then it's going to list the processes in that body of knowledge. Then you're going to see a diagram. In each chapter, you're going to see this diagram. And this diagram is displaying for you all of the processes. But it's doing it in a certain way. And this certain way is part of the key. All right. We're talking about a book on process. Every body of knowledge has processes that we used. What a process needs in order to work is something that is required to help in input. Let me say it that way. In input, every process needs inputs, something you use. Every process requires a tool or technique. That's the how-to. How am I supposed to do this? And every process results in something, and that's an output. You're going to hear the acronym ITTOs, inputs, tools and techniques, and outputs thrown around. That's how the bodies of knowledge are mapped out in the book. And so every chapter, again, start with a brief description, list out the processes for you, showing you a diagram of all the processes with their inputs, their tools and techniques, and their outputs. And from there, it goes through and discusses each process sequentially in the order in which it would be hoped that we would follow them. And so scope management starts off with 5.1 plan scope management. So now there's some discussion about what is that process. Plan scope management is the process of creating a scope management plan that documents how the project scope will be defined, validated, and controlled. The key benefit of this process is that it provides guidance and direction on how scope will be managed throughout the project. Okay, so that's description of what is plan scope management. Again, our friends, the inputs, the tools and techniques, and the outputs. There's a data flow diagram. Some people find those useful, some do not. Each data flow diagram will tell you, it'll show you using graphics what goes into the process, and then what comes out. So that's a nice way to help understand the flow of information or documents, whatever it is, deliverables into a process, what happens, and then what comes out. Then the next part is then the process is discussed in depth, and each input is described. The tools and techniques that are used also described, and the outputs are described. Then the next process. So that's the secret. That's the secret decoder ring to the PMBOK guide,
It is a book about the processes we should use to run our projects. It covers bodies of knowledge, things we should think about when we're running the project. Within each body of knowledge, there are processes we should consider following. And each process has inputs, tools and techniques, and output. And all the way through this book, once you get beyond the first 3 chapters, that's how it works. Now you know the secret. And it's really important to understand that secret, because understanding the relationships between those processes and the inputs and the tools and the techniques and the outputs, those are some of the keys to how we successfully run our projects. Now you got it. Thanks and bye for now. သူ့ကိုကြည့်ရတာမသိရင်သူဒီအိစာအောင်နဲ့များဖောင်းရင်လည်းဖြစ်နေသလားမသိဘူးတိလားပြောနေတာလည်းမသိဘူးဟာသူကြီးသားချောင်းချောင်းနဲ့ချနေတာကြည့်ရတယ်တော့ဟိုအတကောအဲ့ဒါတခါမှမမြင်ဘူးပေါ့နော်အဲ့ဒါနဲ့စာအုပ်တော့အလောက်ကြီးတေးချာဒီလိုလုပ်တဲ့နဲ့ဒီလိုဖြစ်တယ်ဘယ်လောက်ဖြစ်တယ်ဘယ်လောက်ကောင်းတယ်ဘယ်လိုဖြစ်တယ်ဆရာမတော့တခါမှမပြောဘူးသလားလို့မြင်ဘူးလားအဲ့လိုမျိုးပြောတာတခါတော့စားလာအများကြီးပြောတာတော့မမြင်ဘူးဒါပေမဲ့တခါလေကိုအရန်ကြိုက်တဲ့စာအုပ်တွေပါဖတ်မိရဆိုလို့ရှိရင်ကိုအဲ့လိုအရန်အဲ့လိုမျိုးဖြစ်တယ်ဒါပေမဲ့နည်းဘယ်လိုပြောရမလဲစာအုပ်ကနည်းနည်းဖတ်ဖို့ကောင်းတဲ့စာအုပ်မျိုးဆိုတစ်မျိုးပေါ့နော် Okay ဒါနဲ့ one question မျိုးမှုဒီမှာလေး PMP ဆောင်ရွက်ဖြစ်ခြင်းလို့ဘယ်နှစ်လောက်ရှိတယ်မသိဘူးအမတော်ကတော့ပြင်မဲ့ပုံမပေါက်နေပါတယ်လေဖြေဖို့အစီအစဉ်ရှိတယ် Okay exam က4နာရီကြာဖြေရမှာဆိုတော့ပြီးတော့ကျတော့သူကဒီနှစ်ပြီးသွားလို့ရှိရင်နောက်နှစ်ကြာလို့ရှိရင်သူက course အသစ်ပြောင်းမှာအဲကြာလို့ရှိရင် agile method နဲ့သွားမယ်လို့ပြောတယ်အဲကြာမှပဲဟိုဖြေတော့မယ်လို့စဉ်းစားထားတာ agile မသွားကျတော့ဟုတ်တယ် agile ကပို့ပြီးတော့ကောင်းမယ်လို့ထင်တာလေခုကကျတော့ waterfall ပုံစံနဲ့တင်တာဆိုတော့ကျတော့အဲ့ဒါတိတ်ပြီးတော့ဟိုဟာဘယ်လိုပြောမလဲ update ဖြစ်မှာမဟုတ်တော့ဘူးဆိုပြီးဟုတ်တယ်အခုကနေ့တော်တော်များ waterfall မသုံးတော့တော်တော်များ agile ဘက်တွေရောက်ကုန်ပြီ agile ပြောင်းလိုက်တာပို့အဆင်ပြေမယ်သိတာမအဲ့ကြောင့်မလို့အဲ့ဒါနောက်နှစ်ထဲကြမှာဖြေမယ်လို့တော့ plan ကောင်းပါလေအဲ့ဒါအခုစရပိုကောင်းတယ်ပေါ့နော်အမဖြေပေါ့နော်အဲ့ဒါဆိုပဲပေါ့နော် certification ဘယ်လောက်လောက်ပေးရလဲဟုတ်ကဲ့ပါ exam fees ကတော့$900လောက်ရှိမယ်ထင်တယ်သူက4နာရီကြာမယ်လို့ပြောရဲကုမ္ပဏီက fee ပေး4နာရီတပရိတ်ထဲထိုင်ဖြေရမှာဆိုတော့တော်တော်လေးတော့အီမှာအဲ့ဒါစဉ်းစားနေကုမ္ပဏီက fee ပေးမှာလား sponsor ပေးမှာလားကုမ္ပဏီကပေးကောက်ကိုပေးရမှာအဲ့ဒီ900ပေးတော့ပါကွက်တကူပဲဖြေရမှာပါအဲ့လိုကြာပြင်းကြကုမ္ပဏီကပေးရဆိုကုမ္ပဏီကပေးရဆိုရင်လုံးဝအလကားရရင်ဖြေဖို့စီစဉ်ရှိရပါလားတခြားလူတွေဖြေဖို့စီစဉ်ရှိကြဒါကတော့သိတဲ့အတိုင်းလုံးဝ prepare လုပ်ရတယ်ပေါ့နော်ကိုက PMP 900ဖြေပေးရတာဆိုတော့ဒါတော်ဈေးကြီးတဲ့ exam လို့ပြောလို့ရတယ်ဟုတ်တယ်ဟုတ်သူကလည်းဒီဟာ billet ဘယ်လောက်ရှိရလဲမှာဒါမှမဟုတ်လေတစ်နေ့တစ်ခါပြန်မနေ upgrade လုပ်ရတာသူဒီမှာဆိုရင်ဗာလဲဒီ UPI နဲ့ဗာသူပြောနေပါတော့လားဟုတ်တယ်ဟုတ်ကိုအဲ့ဒါကိုပြန်ပြီးကို knowledge ကိုပြန်ပြီးကိုအလုပ်လုပ်နေဖြစ်တဲ့အကြောင်းပါကျွန်တော်နည်း upgrade လုပ်ရတဲ့ပုံစံမျိုးတော့သူပြောရတယ်သိထားမိတယ်upgrade တော့ပြန်လုပ်နေရတယ်ဘယ်နှစ်တစ်ခါလဲမသိဘူး upgrade လုပ်ရဟိုလိုမျိုးကြီး exam တော့ပြန်ဖြေရတာပို့ပေမဲ့သူတို့ပေးရ course ကိုပြန်တက်ရရဲအဲ့ဒါတော့ရှိရလို့ပြောတယ်ဟုတ်ပြီနော်အရင်တော့လေသူက9နှစ်တစ်ခါလို့ပြောရဲသူလားဟုတ်လားလူပြောတယ်9နှစ်တစ်ခါဒါပေမဲ့အခုကတော့ဟိုဟာလေးပါလဲ PDU ပဲကြည့်တယ်ပြောတယ်အဲ့ဒီခုနပြောတဲ့ PDU လေPDU okay ဟာလေသူတို့ပြောတဲ့ဥစ္စာကိုဖြစ်တယ်ဆို3နှစ်အတွင်းမှာသူတို့ပြောတဲ့ guide ကိုမိရဆိုသူတို့ဖြေစရာမလိုတော့ဆောင်းပွဲကိုအေးဘောဈေးလက်ကြီးတယ်ဆိုတော့အဲ့လိုပဲဖြစ်တယ်ပြန်ပြီးတယ်ပေါ့ကွာအဲ့လိုမျိုးသူတို့ရေးတာတွေ့ရဟုတ်ပြီအဲ့လိုဆိုတော့ဒီမှာဆမ်ကပြင်လို့3-5ယောက်ရှိတယ်မြို့နယ်တော့ဖြေဖို့အစီအစဉ်ရှိလားဟုတ် PMP ကသူ့ဟိုဟာလေသူ့ရဲ့ requirement တွေကများတယ်များတော့သူမဟုတ်ဘူးဒီ work experience တွေပါလေပါသေးတယ်လေ leading project လုပ်နေရပါ36 man လို့ပါအဲ့အခုချိန်မှာမဖြေလို့မရသေးပါဘူးဒီစေဘောဆိုမပြည့်နေတာ intention ရှိတာမေးတာပဲတခြားလူတွေ intention ရှိလားအဲ့ဒါဆိုတော့ exam ဆောင်မပြည့်မှာစိတ်မပါဘူးပေါ့နော်စာရေးလို့တော့များဆောင်မပြည့်အလုပ်လို့ဆိုအမြင်ကတ်နေတော့အဲ့လိုဆိုတော့ဒါလေးနည်းရှင်းအောင်ပေါ့နော် lesson နဲ့ရှင်းနေတယ်ဒီအားလေးကိုဒါကတော့သူအဓိကပြောချင်တာပေါ့နော်တကယ်လို့ဒါကိုစီမှာကိုက PMP certification ကိုအဲ့ဒါကိုဖြည့်ဖို့အစီအစဉ်ရှိရဆိုရင်ပေါ့နော်ဒီ PM book ကိုလုံးဝသိချာနော်ကြည့်အောင်ဖြည့်ရမယ်ပေါ့နော်ပြီးတော့မှစာမွေးတော့ဝင်ဖြည့်ပေါ့အဲ့လိုမဟုတ်ဘူးဆိုရင်ဒါကိုမကောင်းဆိုတဲ့ဘောကိုပေါက်တယ်ပေါ့နော်အဲ့ဒါကြောင့်လဲဆိုတာမေးကြည့်တာ PMP စာမွေးဖြည့်ဖို့ဘယ်သူတွေဘယ်နှစ်ယောက်လောက်စိတ်ဝင်စားလဲပေါ့နော်စိတ်ဝင်စားရင်ဒီစာအုပ်ကို
အချိန်ပေးပြီးတော့တေချာချင်းညအောင်လုပ်ရမယ်ပေါ့နော်အဓိကအဲ့ဒါတက်ခက်လို့သူမှပြောရပါတယ်ဒီစာအုပ်မှာလေးကြီးတယ်ဒီဟာဘယ်ကထုတ်ထားလဲဘယ်လိုထုတ်ထားလဲဆိုသိပါတယ်ဒါခဏပြောနေတယ်ဆိုတော့လေ PMI Institute ကထုတ်ထားတဲ့စာအုပ်ပေါ့နော်ပြီးတော့အဲ့ဒါအရန်ရေးပါတယ် PMP အတွက်အရန်ရေးပါတယ်အဲ့ဒါတစ်ချက်ပေါ့နော်ဒီမှာအဲ့ဒါလေးတစ်ချက်ပြောချင်တယ်နောက်တစ်ခုကလည်းဒီမှာဘာလို့သဘောကျလဲဆိုတော့သူဒီမှာ group 5ခုပြောပါဒီဟာလေးကိုပြောနော်ဒီဟာလေးကိုသူ quiz မှာလည်းမေးထားပါတယ်လို့နော်ဒီဟာလေးကိုအဲ့လဲဆိုရင်နောက်ဆုံး reading မှာနောက်ဆုံးဟာလေးမှာသူ graph တွေတစ်ခုပေးထားပါလား initiating stage တို့ planning stage တို့ဒီနောက်တစ်ခါတော့ပါလဲ knowledge area မှာလည်းပါပါလား scope တို့ပြီးရင်တခြားအများကြီးပါပါအဲ့မှာလည်းမမြင် scope တို့ schedule တို့ပြီးရင်တချို့ time တို့ cost တို့အဲ့ဒီအကုန်လုံးတွေကဒါ the process လေးပေါ့နော်အဲ့ဒီမှာ5 group ခွဲလုပ်ထားတယ်ပေါ့နော်ဘယ်ဟာလေးတွေကတော့ဘယ် group မှာပါလဲပေါ့ initiating မှာပါလဲဆို stakeholder နဲ့ပတ်သက်တာတော်များပါမယ်မျိုးရင် project charter လုပ်တဲ့ကိစ္စတွေပေါ့နော်ဘယ်သူကဘာလုပ်တင်လဲပါအဲ့လိုမျိုးလုပ်တဲ့ဟာတွေပါမယ် stakeholder ဒီမှာ stakeholder ဆိုတဲ့စကားလုံးလေးပေါ့နော်အဲ့ဒါလေးတော့ရင်းနှီးသိနေပြီးတော့ let's မြင်နေပေါ့နော် stakeholder ဆိုတာကကိုယ့်ရဲ့ team မှာ project team တွေပါမယ်ပေါ့နော်ပြီးရင်ကိုယ့်ရဲ့ customer ရဲ့ custodian တွေပါမယ်ကိုယ် financially support ပေးတဲ့လူတွေပါမယ်ကိုယ် management team ကလူတွေပါမယ် PM က office က management team ကလူတွေပါမယ်အဲ့ဒါမျိုးတွေကိုဆို stakeholder လို့ခေါ်ဆိုတဲ့ဘောပေါ့နော်အဲ့ဒါတွေကဒီ initiating stage group မှာတော်တော်များလုပ်ရတဲ့ဟာတစ်ခုပေါ့ဒါပုံမှန်လက်စွပ်တာမှန်သိရမလားအလုပ်တစ်ခုလုပ်မယ်ဆိုရင်ပထမဆုံးစလုပ်ရမယ်ပုံစံမျိုးပေါ့နော်စလုပ်မယ်ငါဘာလုပ်ချင်လဲဆိုရင်အရင်ဆုံးစဉ်းစားရမှာပဲလေငါဘာလုပ်ချင်လဲရုံစဉ်းစားမယ်ငါလုပ်ချင်တဲ့ပုံမူတည်ပြီးငါ plan ဆွဲရတော့မှာပဲဒါပုံမှန်လုပ်စမ်းမယ်ပေါ့နော်ကို plan ဆွဲထားပြီးရရင်ကိုကဒီဟာကို plan ကိုစလုပ်ရတော့မယ် execution လုပ်တာဒါ doing process ပေါ့နော်ကိုကဒီ plan ကို okay ငါတော့ဒါကို achieve လုပ်ချင်တယ်ငါကိုကတော့ဒါပေါ့နော်အဲ့ဒီဘက်နဲ့ပြောရင်ဆိုကို gain weight ကြတဲ့အဲ့ဒီဘက်နဲ့ဒါကိုအခုဖြူလေးက diet လုပ်နေဆိုတော့ပေါ့နော် best example အဲ့ဒါစကားမျက်စိနဲ့မြင်နေပေါ့နော်အဲ့လိုဆိုတော့ဖြူလေးကိုလာမေးကြပါလို့ diet ဘယ်လိုလုပ်တင်လဲဆိုတာပေါ့နော်ပထမဆုံးကိုကဒီ weight ကြကျင်နေဆိုပါဆိုပေါ့နော်ငါတော့ weight ကြကျင်နေငါဘယ်လောက်ကီလိုကြကျင်နေဘယ်လောက်ပေါင်ကြကျင်နေအရင်ဆုံးကိုကမှာကိုတစ်ခုရှိရပဲထားပါတော့ကိုရဲ့ဒီဒါကိုကပထမဆုံး initiate တစ်ခုတော့လုပ်ရတော့မယ်ဟုတ်တယ်ဟုတ်ဆိုတော့ငါဒါကိုလုပ်ဖို့ဘယ်လို plan ဆွဲရမလဲငါဘယ်လို exercise သွားလုပ်မလဲပေါ့နော်ဘယ်လိုတစ်ပတ်မှငါဘယ်လိုဘယ်နှစ်ရက်လောက်သွားပြီးဘယ်လိုလုပ်မလဲ jogging သွားတာဖြစ်တာမဟုတ်လဲ dieting လုပ်တာမျိုးဖြစ်ပေါ့နော်ငါဘယ်နေ့ဘယ်လိုစားရမလဲဘယ်လို challenge တွေငါဝင်လုပ်ရမလဲအဲ့ဒါမျိုးရတာဆိုရင်ကို planning စိတ်မှာပါတယ်ပေါ့နော် okay executive စိတ်ကကြလုံးဝကိုကလုပ်နေတဲ့ process ရောက်နေပေါ့နော်ကိုတကယ်ကို plan လုပ်ထားတဲ့ဟာတွေကိုက live ပြီးလည်းလုပ်နေပေါ့နော်အပတ်စဉ်လုပ်နေတဲ့ပုံစံမျိုးပေါ့နော်လုံးဝကောက်ရုံမီးလည်းဖြစ်စေချင်ပါဘူးပေါ့နော်အဲ့လိုမျိုးဆိုတော့ကောက်ရုံမီးဖြစ်လို့မရဘူးပေါ့နော်ကို plan လုပ်ထားတဲ့အတိုင်းလိုက်လုပ်ပေါ့နော်ပြီးတော့ကို progress ကိုလည်း monitor လုပ်အောင်မယ် okay ငါ plan တိုင်းငါ follow လုပ်နေတာတော့ဟုတ်ပါပြီဒါပေမဲ့ငါတကယ် weight ကြရဲ့လားပေါ့နော် weight ကြတော့ငါ plan ငါလုပ်နေတဲ့ဟာ weight မကြဘူးဆိုငါဘယ်ဟာလေးပြင်သင့်လဲပေါ့နော်ငါ diet plan ကပဲမာနေတာလားဒါမှမဟုတ်ရင်လည်းငါလုပ်နေတဲ့ exercise ကပဲငါလိုချင်တဲ့ outcome မျိုးနဲ့မတူနေတာလားဘယ်လိုဟာမျိုးတွေငါပြောင်းပြီးလုပ်တင်တယ်အဲ့ဒါမျိုးစဉ်းစားတဲ့ပုံစံမျိုးပေါ့နော်နောက်ပိုင်းကျရင်ဒီဟာလေးကအဆုံးတော့ရှိရမှာပေါ့တင်မယ်ကိုက okay ပထမဆုံးငါ weight ဘယ်လောက်ကြချင်လဲဆိုအရင်ဆုံး define တစ်ခုလို့ရှိအောင်ပေါ့နော်ငါ weight က5ကီလိုကြချင်လို့ specific တစ်ခုထားလိုက်ပြီဆိုရင်တေချာလေးပေါ့နော်ဒီ weight ကိုငါ5ကီလိုကြအောင်ဘယ်နှလအတွင်းဘယ်လိုလုပ်မလဲပေါ့နော် project တစ်ခုအနေနဲ့ဆိုပြောလိုက်ရင်လုံးဝ specifically အစားရှိရဲ့အဆုံးရှိတဲ့တေချာလေး plan ဆွဲလို့ရအောင်ပေါ့နော်တစ်လဆိုလဲတစ်လ2လဆိုလဲ2လ3လဆိုလဲ3လပေါ့နော်အဲ့လိုမျိုးအစီအစဉ်ဆွဲပြီးတော့ okay ဒီ3လအတွင်းမှာငါကတော့စနေနေ့ရက်တိုင်းငါ exercise လုပ်မယ်okay အဲ့ဒီ week day မှာပေါ့နော်ငါအစားတောက်ဘယ်လိုစဉ်းကျင်လဲအဲ့လိုမျိုး plan လေးပေါ့နော် executing လုပ်ပြီးတော့တဖြည်းဖြည်းနဲ့ကိုယ့်ရဲ့ result ကိုလည်းနှစ်ပတ်တစ်ခါလောက်ဖြစ်ကိုယ့်ရဲ့ weight ကိုချိန်တာမျိုးဖြစ်ကိုတခြားနေ့နဲ့ကိုယ်ဆန်းစစ်တာမျိုးဖြစ်အဲ့လိုမျိုးလုပ်တာတပုံဒီဟာလေးကပုံအဲ့ process လေးပါပဲမျက်စိထဲမှာမြင်ပါဆိုရင်ဒီဟာကလည်း weight ကိုကြောက်အောင်လုပ်လာတဲ့ project တစ်ခုနဲ့မြင်လို့ရတဲ့ပုံစံမျိုးလေးပေါ့နော်ဒါကလည်းလို့ထင်တာမြင်တာရှိမဲ့ program လေးလို့အဲ့လိုမြင်ပါတယ်လို့အဲ့လိုဆိုတော့ဒီကဲလို့အဲ့ဒါကိုပတ်သက်ပြီးတော့ weight ကြောက်အောင်လို့ဘယ်လိုလုပ်ရလဲတေချာဒီ plan လို့ကျင်တော့ဖြူလေးကိုတော်တော်ပြောဦးစားပေးပါလို့အဲ့ဆိုတော့မသိဘူးပေါ့နော်ဖြူနေကလုံးဝ master chef ဖြစ်နေတယ်ဆိုတော့ကသူ့ရဲ့ voice တော်တော်ကြည့်ပြီးအဲ့ဒါကငါတို့က cooking skill တက်ရအောင်မယ်စားတာပါအဲ့ဒါလေးပါပဲအဓိကဒီဗီဒီယိုတစ်ခုလုံးမှာဒီဆောက်ရဲ့အရေးပါပုံသူပြောသွားတယ်ပေါ့နော်နောက်တစ်ခုကဘာပါလဲဆိုတော့သူပြောရတဲ့မှာအရေးကြီးတာပေါ့နော် ITTO ဆိုတဲ့စကားလုံးလေး input ကိုရ input တစ်ခုလုံးရှိပြီးတော့ကိုက input ကိုမှရှိရပေါ့နော် requirement ဖြစ်မယ်ဒါမှမဟုတ်လည်း feasibility study လုပ်ထားတာမျိုးဖြစ်ပေါ့နော်ကို input တစ်ခုရှိတယ် customer demand ရှိတယ်အဲ့ဒါတွေကိုပေါ့နော်ကိုရဲ့ process တွေဖြစ်တဲ့ဒီ tool တွေ technique တွေကိုသုံးပြီးတော့ကိုဘယ်လို output ရအောင်ထွက်လာအောင်လုပ်ရမလဲဆိုတဲ့ဟာလေးပေါ့နော်ဒီ ITTO ဆိုတဲ့ဟာလေးအုံတော့တဲ့ shortcut လေးကိုမမိစေချင်တယ်အဲ့ဒီထဲမှာလည်းအဲ့ဟာလေးသုံးခုပဲအရေးကြီးတယ်လို့မြင်တယ်ပေါ့နော်တခြားလူတွေရော Alex ဘာလေးအရေးကြီးတာကြံခဲ့တယ်မြင်လဲပြောကြည့်ပါအောင်သူကစာအုပ်သူလုံးဝ point နဲ့ဖြစ်တာတွေသူခဏပြောတယ်ဗောနော် body of knowledge process အဲ့ဒီနှလုံးပေါ့အများခဏပြောနေတာလေဟုတ်လား okay ကျေးဇူးတင်ပါတယ်ကျေးဇူးမပြီးသေးဘူးစတာပါကြားလူတွေရောဗာအမြင်လေးပြောကြည့်ပါအောင် hello အဲ့လိုဆိုအားလုံးအဆင်ပြေတယ်ဆိုသဘောထားလိုက်ပါမယ်เนาะအဲ့လိုဆိုလမ်းတစ်ခုသွားအောင်လို့ဒီနေ့ကတစ်ချက်လေးကြည့်အောင်เนาะ week 3မှာပါလဲဆိုတာကြည့်အောင်week 3က congratulation အရင်ဆုံးပြောခံရတာဗောနော်မလေး everyone is congratulating
Okay, congratulations. We hope you are enjoying this course so far. Good isလေးကိုအများလုံးနေကြတဲ့ဘောလေးပေါ့နော် Do you know နဲ့ developer ဒီဒါကြတော့ဒီ course ကိုသူကအဓိကဥဆောင်ပြီးသင်ပေးနေတယ်သူတို့ဒီ UCI ဆိုတာက California ပါ institution ပါတယ်အဲ့လိုဆိုမှာဆိုရင်သူတို့ကပေါ့နော်ဒီ continuous education ဒါဝေးသင်ပုံစံမျိုးလေးပို့ပေါက်တယ်ပေါ့နော်အဲ့မှာသူတို့ဒီမှာကိုယ့်ရဲ့ AD learning experience နဲ့ပတ်သက်ပြီးတော့ပေါ့နော်ပို့ပြီးတော့ချွတ်ချွတ်ဟာလေးရှိရပေါ့နော်စိတ်ဝင်စားသွားပြီးတော့ဒီမှာသွားပြီးတော့စိတ်ဝင်စားလို့ရတယ်ပါဖြစ်တယ်ညာဖြစ်တယ်ပေါ့နော်သူတို့ mail ကိုပို့ပေးလိုက်မယ်ဆိုတဲ့အကြောင်းလေးပါပဲဘာမှတော့မဟုတ်အဲ့လိုဆိုတော့ဒီနေ့တော့အဲ့ဆိုဒီ video လေးကိုကြည့်မယ်ဆွေးနွေးမယ်ပြီးသွားရင်အဲ့ဆိုဒီ quiz ဖြေကြမယ်ပေါ့နော်ဒီ video လေးကလည်းနောက်ဆုံး target ပေါ့နော်ခေကြည့်အောင်ဒီနေ့ကဘာအကြောင်းပြောမလဲဆိုတာလေးကိုနော် Welcome back. It's time to talk about project stakeholders. Okay, stakeholder. Project work is accomplished by people. Your job is to bring the right people together, get them involved and engaged, and working to cross the project finish line together. Just who or what is a project stakeholder? To paraphrase, a project stakeholder is a person or an organization who might be positively or negatively impacted by your project. Now that's a big, broad definition, and it means that your stakeholders could be a very large group. In fact, if you're running a large project, it's possible that almost everyone around you is in some way impacted. How do you know who your stakeholders are? Your stakeholders are your team members, your customers, your sponsor, your vendors. Everyone involved are impacted. If you are not certain, ask these questions. Number one, who asked for this project? Number two, who will use the product or service we are creating or enhancing? Number three, who will have changed the way they do their jobs because of this project? Number four, who makes decisions about this project? 5, who has the ability to give or take away resources from the project? 6, who influences those who make decisions about this project? Perhaps a better question is, how do you know which stakeholders need more of your attention? Of course, each person is important, but you cannot give everyone the same amount of your time and attention. You need to consider which stakeholders are really going to drive project success and work towards managing and engaging those stakeholders. You might consider using a power and interest grid to help you. This tool helps you to consider stakeholders, how much power they have over your project, and how much interest they have in your project. You use this grid to position your stakeholders in the 4 quadrants: low interest, low power, low interest, high power, high interest, low power, and high interest, high power. This helps you make decisions as to how to interact with them. If someone has low interest and high power, you want to keep them satisfied with the project. If someone has low interest and low power, you want to keep in touch with them and monitor their involvement to ensure that they do not begin to take a negative view of the project. If someone has high interest, low power, you want to make sure that you keep them informed of project status. And if someone has high interest and high power, they are really where you are going to focus more of your time and attention. You can also create a power and influence grid, which is similar to the power and interest grid we just discussed. In this instance, you substitute level of influence on the project outcome and other stakeholders in place of level of interest. You're going to want to work diligently to be sure that you do not overlook anyone. Even if your high power, high interest group captures most of your attention, ignoring others can cause them to become difficult stakeholders. What do you do with all of this information? You want to capture in what we call a stakeholder register. A stakeholder register contains the key information about your stakeholders. The purpose is not just to capture information in the register and then never look at it again. It's a place where the information resides. The purpose for the information is so that you can strategically manage your stakeholders. A critical part of managing your stakeholders involves understanding what type of information they need and when they need it. You also want to consider how they need it. Not everyone wants an email or a text. Some people prefer a phone call. Others would like face-to-face discussions. When possible, you want to try to work with those preferences. How do you know what your stakeholders want? You ask them. At the start of your project, consider interviewing your key stakeholders. Find out what is important to them. Some care more about budget than schedule. Some care more about schedule.
Some care more about quality. When you know their interests, you can understand the best ways to communicate with them. You combine this with the other work you did. For example, if you did create the power and interest grid and you know that someone is highly interested and has a high degree of power, it's in the best interest of the project to make sure that you provide them the information they seek when or even before they seek it. Of course, you will have regularly scheduled communications that are going to go to the group, like status updates, presentations, and reviews. They're all part of your stakeholder communications. Once you collect this information, you're not finished. It's not static, it is dynamic. As your project progresses, you're going to learn more. And as your relationships with your stakeholders grow, you'll understand more about them and their motivations, and you will want to adjust your approach. Your job is to manage stakeholders throughout the life of the project and to keep them engaged from start to finish. Your stakeholders are very likely to be involved in other projects and other work efforts, and it's going to be easy for them to become distracted. You help to remind them of the importance of your project. You continue to show them the vision and what will be different and what will be achieved once your project has completed. There are some specific engagement classifications for you to consider. The person who is unaware, they really don't know about the project and what the project is providing, and your goal is for this person to learn and understand why this project is important. You at least want them to be supportive. Depending on them, you might even want them to take on a leadership role. The resistant person, this person knows about your project but doesn't love it. They're not in favor of it. They don't like what your project represents or the change it brings about. You would want to try to bring this person to a more neutral position. In a perfect world, they would become a supporter. Some people will be neutral. They are aware they're neither supportive nor resistant. You do not want them to become resistant, and depending on their power and interest or their power and influence, you might want them to become supportive. Supportive stakeholders are aware of the project and in favor of what the project brings. You want to keep these people supportive, and you want them to become maybe leaders, some of them at least. And then you have those whose engagement level is considered leading. They know about the project, they're really in favor of it, and they are proactively supporting it and working to make the project success. And of course, you want them to keep leading. So give them the opportunity to be involved in project successes, let them know how important they are to the project, and let them be in front of people. The Stakeholder Engagement Assessment Matrix is a good tool for categorizing your stakeholders. You use it, to list your stakeholders, note their current levels of engagement, and your desired level of their engagement. This helps you to come up with a strategy for managing them. As you fill out the matrix, keep in mind the relationships the stakeholders have with you and with one another. If you have a stakeholder who is resistant and they have a relationship with someone who is leading a good, strong working relationship, you want to partner them on some project activities, and that way, hopefully, the leading stakeholder will influence your resistant stakeholder. Be proactive. Do not avoid your resistant stakeholders, and do not take your supportive and leading stakeholders for granted. Provide open and honest information about the true nature of the project. Keep stakeholders informed of critical issues. Ask for their help in issue resolution. And when you and the team are not able to resolve an issue, bring it to them. Take the information you have about your stakeholders and use it to create a communication plan. Follow your plan and make changes to it as needed. Be well organized and consistent in your approach to working with your stakeholders. When you see misunderstandings or disagreements, facilitate a resolution. Be trustworthy and build strong professional relationships. Remember, projects are completed by working with others. And on that note, we're going to wrap things up for now. ဟုတ်ပါပြီတော်တော်များလေးသူပြောသွားတယ်ဗောနော်ဒီမှာဒီနေ့လုံးဝဒီနေ့အဓိက lesson ကကြတော့ဒီ project stakeholder တွေပေါ့နော်လဲဆိုရင်ပထမဆုံး question ကကြ stakeholder တွေကဘယ်သူတွေလဲဆိုတဲ့စကားလုံးပေါ့နော်ဒီဟာလေးကလဲဆိုအရင်ပတ်မှာလဲပေါ့နော်အရင် week မှာလဲသူဒီနေ့ပြောသွားတယ်ကိုယ့်ရဲ့ stakeholder တွေကဘယ်သူတွေလဲဆိုတာအရင်ကသိရမှာပေါ့နော်ကိုဒီ project တစ်ခုလုပ်မယ်ဆိုရင်ကိုယ့် stakeholder တွေကဘယ်သူတွေ involved ဖြစ်လဲကို project နဲ့ဆိုင်တဲ့ဟာတွေပေါ့နော်ဒီမှာဆိုသူ example လေးတွေပေးထားတယ်ကိုယ့်ရဲ့ team member တွေလည်းဖြစ်နိုင်တယ်ကိုယ့်ရဲ့ customer တွေ custodian တွေလည်းဖြစ်နိုင်တယ်ကိုဒီ project ကိုလုပ်ဖို့ဘတ်တယ်ပေါ့နော်
ပတ်စံပေးရတယ်ဒီ finance ကို data supporting ပေးရတယ်ဒီကို sponsor တွေပေါ့နော်သူတို့လည်းဖြစ်နိုင်တယ်ဒီမှာ vendor ဆိုတဲ့စကားလုံးကပြောချင်တာကကိုဒီ hardware တို့ပါတော့ဒါမှမဟုတ်လည်း software တွေပေါ့နော်ကိုမလုံးနိုင်တဲ့ဟာတွေကိုအပြင်ကနေပြီးတော့ခေါ်ပြီးတော့သုံးတဲ့ဟာမျိုးပေါ့နော်ကို outside ကို organization outside ကဟာတွေကိုအဓိကဦးစားပေးခေါ်တဲ့အသုံးတော့ပေါ့နော် vendor ဆိုတာကသူများကိုမှမရှိတဲ့ဟာကိုသူများစီကယူပြီးတော့ white label လုပ်တယ်ဆိုတာသူများဟာကိုသုံးပြီးတော့ကို company နာမည်ထားတက်တဲ့ပုံစံမျိုးလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဒီ vendor ဆိုတဲ့စကားလုံးကအစ်ဖြစ်ကောင်းဖြစ်နိုင်တယ်မောင်လေးညီမလေးတို့အတွက်လေဒီ team member customer sponsor တို့ကရင်းနှီးပြီးသားစကားလုံးလေးပေါ့နော်ဒီ vendor ဆိုတဲ့စကားလုံးကအဲ့ဒါဆိုဒီဘာခေါ်လဲက procurement နဲ့ပတ်သက်တဲ့ဟာပေါ့နော် procurement ကပစ္စည်းဝယ်တယ် purchasement တွေပဲလုပ်တဲ့ခါကြာရင်ပေါ့နော်ဘယ်သူစီက purchase လုပ်တယ်ဆိုကိုယ် vendor တွေစီကကို purchase လုပ်တဲ့ပုံစံမျိုးလေးပေါ့နော်ကို vendor တွေစီကကိုတော့ဝယ်တယ်ပေါ့နော်ကို partner လို့လည်းပြောလို့ရတယ်ပေါ့နော်ကိုကမရှိတဲ့ဟာတွေသူစီကဝယ်ပြီးတော့ယူတဲ့ပုံစံမျိုးလေးပြောတယ်ပေါ့နော်ဒီဟာတွေအားလုံးတွေကကိုယ့် stakeholder ပေါ့နော်ဒီ stakeholder ဆိုတဲ့စကားလုံးကသူအဓိကသုံးလိုက်တဲ့စကားလုံးတွေလည်းသတိထားမိတာပါလေဆိုတော့ကိုယ့်ရဲ့ project နဲ့ပတ်သက်ပြီးတော့ပေါ့နော် positively or negatively affected ဖြစ်တယ်လို့ပြောနော်ကို project နဲ့ကောင်းတာပဲဖြစ်ဆိုးတာပဲဖြစ်အဲ့ဒါကိုလိုက်ပြီးတော့ခံစားမဲ့လူတွေပေါ့နော်ကောင်းတာဆိုလည်းခံရမဲ့လူတွေလည်းသူကစိတ်ပါတွေထည့်တယ်ပေါ့နော်ဒါမှမဟုတ်လည်းကို project လုပ်လိုက်လို့ဆိုးသွားအောင်ခံရမဲ့လူတွေလည်းရှိကောင်းရှိနိုင်တယ်ကြွကြတယ်အဲ့ဒါဆိုဒီ AI machine learning ဆိုပို့ပြီးတော့မြင်သာချင်တာရှိရပေါ့နော်ဒါ AI machine learning သုံးလိုက်ရင် process တွေကတော့ပို့ပြီးတော့ကောင်းလာမယ် customer ရတာပို့ပြီးတော့မြန်ဆန် feedback ရနိုင်မယ်ဒါပေမဲ့ AI ကိုတော့ replace လုပ်လိုက်တဲ့လူတွေတော့သူတို့ job တွေရှုံသွားရမယ်အဲ့ဒါမျိုးကြည့်မယ်ဆိုရင်ဒါ positively affect ဖြစ်တယ်လို့ negatively affect ဖြစ်တာရှိတယ်ပေါ့နော်အဲ့လိုမျိုးလေးဒါတွေကလည်းကိုယ့်ရဲ့ potential stakeholder လေးတွေမှာပါတယ်ဆိုတဲ့အကြောင်းလေးပေါ့နော်ဒီမှာအဲ့ဒါတစ်ချက်လေးဆိုရင် data လေးပြောရလဲသတိထားမိတယ်ဒီ stakeholder ဒီမှာနောက်တစ်ခုသူပါပြောသွားတယ်ဆိုတော့ဒီ stakeholder management ဆိုတဲ့စကားလုံးပေါ့နော်ဒီကိုယ့်ရဲ့ stakeholder တွေဘယ်လို manage လုပ်ရမလဲအဲ့ဒါလည်းပတ်သက်ပြီးနည်းနည်းလေးပြောရတယ်ဒီမှာပေါ့နော်တယောက်ကဆွဲနေပါတယ်လို့ဆက်ပြီး claim လုပ်ပါမယ်ဘယ်သူဆွဲနေပါသလဲ okay လုပ်လိုက်ပြီ claim ဟုတ်ပြီအဲ့လိုဆိုတော့ပေါ့နော်ဒီမှာဆိုနောက်တစ်ခုကပါလဲဆိုတော့ဒီဟာကိုယ့်ရဲ့ဒီခုန project stakeholder ဘယ်သူတွေလဲဆိုတော့မသိဘူးဆိုပါဆိုတော့ဘယ်လိုလုပ်ရင်ကောင်းမလဲကိုယ့်ရဲ့ stakeholder တွေကမသိဘူးဆိုရင်ပေါ့နော်ပထမဆုံးဘာလုပ်တင်လဲဆိုတော့ဒီ question လေးတွေမေးတင်တယ်ပေါ့နော်ဒီမှာခုနက question 6ခု9ခုလောက်ကိုသူမေးတာလည်းသတိထားမိတယ်ပေါ့နော်ပထမတစ်ခုကကြတော့ဒီ project ကိုဘယ်သူကလုပ်ဖို့ခိုင်းတာလဲပေါ့နော်ဒါကအရေးကြီးတဲ့ question ပေါ့အဲ့ဆိုတော့ဒီ project ကလုပ်ပေးရမှာလေဟုတ်တယ်ကိုယ်လာ project လာအပ်တာကဘယ်သူတွေလဲပြီးတော့နောက်တစ်ခုကကြတော့ဒီ project ကိုဘယ်သူတွေကသုံးမှာလဲဒီ project မှာလုပ်လိုက်တဲ့outcome တစ်ခုပေါ့နော်ထွက်လာတဲ့ဒီ Alexi ပြကြောက်လားကလေးတယောက် join လို့မရဘူးလို့ပြောနေတယ်ကြည့်ပေးလိုက်ပါဦးဘယ်သူလဲမသိဘူးမရကျေးဇူးပါ ရပြီလား ဟုတ်ရပြီဟုတ်ပြီကျေးဇူးပါတင်မှန်ဆိုဒီပထမတစ်ချက်ကပေါ့နော်ဒီ project ကိုဘယ်သူကခိုင်းလဲဆိုတဲ့သဘောပေါ့နော်ဒါတစ်ချက်ကိုလာရအဲ့ဒါဘယ်သူလဲပေါ့ဒီ project မှာရလာမယ့် outcome တွေကိုဘယ်သူကအသုံးချမှာလဲပစ္စည်းတစ်ခုပဲဖြစ်ဒါမှမဟုတ်လည်းဝန်ဆောင်မှုတစ်ခုပဲဖြစ်ပေါ့နော်ဘယ်သူတွေကသုံးနေမှာလဲဒါသူတို့အတွက်ကောင်းမသူတို့အတွက်ပေါ့နော်ဒီ enhance ဆိုတဲ့စကားလုံးတွေကသူတို့ကလက်ရှိ process ကိုပို့ပြီးတော့ကောင်းအောင်လုပ်ပေးနိုင်မှာလားဒါမှမဟုတ်လည်းသူတို့မရှိသေးတဲ့ process ကို create လုပ်ပေးနိုင်မှာလားအဲ့ဒါမျိုးတွေလည်းပါတယ်ပေါ့နော်ဒီ question တစ်ခုလည်းမေးတင်တယ်ဆိုတဲ့အကြောင်းလေးသူပြောတာနောက်တစ်ခုကကြတော့ဒီ project နဲ့ပတ်သက်ပြီးတော့ဘယ်သူ decision ချမှာလဲပေါ့နော်ခုနကဒီ PM officer decision ချမှာလားဒါမှမဟုတ်လည်း functional manager ရဲ့ decision ချဘယ်သူချမလဲပေါ့နော်အဲ့ဒါတွေကလည်းရေးပါတယ်စိတ်ခေါ်ရတဲ့ထက်တွေးတင်တဲ့သဘောလေးပါတယ်ပေါ့နော်ပြီးတော့နောက်တစ်ခုကသူကဒီဘယ်သူမှ ability ရှိရဆိုတော့ဘယ်သူတွေကကိုယ်ပေါ့နော် permission ပေးနိုင်လဲဒီ project အတွက်လိုအပ်တဲ့ team member တွေကိုဖြစ်ပေါ့နော်ဒါမှမဟုတ်လည်းဒီတခြား resource တွေပေါ့နော်ကိုကသွားလိုသူတောင်းမရဘူးဘလူးတွေကိုငါသွားပြီးတော့စကားပြောတန်လဲအဲ့ဒါမျိုးတွေလည်းကိုကမေးတင်တယ်ပေါ့နော်ဒီဟာမျိုးတွေကအားလုံး stakeholder တွေမှာပါတင်တဲ့စကားလုံးလေးပေါ့လူတွေပေါ့နော်ပြီးတော့ who ဆိုတဲ့စကားလုံးပြတဲ့လူတိုင်းလို့ပြောတဲ့စကားပေါ့နော်ပြီးတော့ influence ဆိုတဲ့စကားလုံးလေးပါတယ်ပေါ့နော်ဒီ project ကို decision လုပ်ခါကျရင်ဘယ်သူတွေက influence ရှိမှာလဲတခါကျရင်ကွာတချို့ဟာလေးတွေကဒီတချို့ department က influence ရှိအရန်ရှိပြီးတော့တချို့ department တိတ်ပြီး influence ရှိတဲ့ဟာမျိုးတွေလည်းရှိကောင်းရှိနိုင်တယ်ပေါ့နော်အဲ့လို project လေးနဲ့ပတ်သက်ပြီးတော့ဒီဟာလေးသူကဒီအဲ့ဒီ question ချက်ကိုသူမေးတာနောက်တစ်ခါကျတော့ဒီ stakeholder management လုပ်တဲ့ခါကျရင်ပေါ့နော်ကိုဘယ်သူ့ attention များပေးတင်လဲအဲ့ဒါတွေအရေးကြီးတယ်ပေါ့နော်ကိုဘယ်သူ့ attention များပေးတင်လဲတကယ်ခုနကသူမှာတိုက်ပြီးအများကြီးပြောသွားရပါလား attention ကတော့လို့ပေးတင်တယ်ဘယ်သူ့ဘယ်လောက်ပေါ့နော်အတိုင်းတာလေးနဲ့ပေးတင်တဲ့ပုံစံမျိုးလေးသူကပြောသွားတာ metric နဲ့ပတ်သက်ပြီးသူနည်းနည်းလေးပြောသွားတယ်ဒီခုကပထမဆုံးသူကဒီဘယ်သူဘယ်လောက် attention ပေးတင်လဲလို့ပြောတဲ့ခါကျရင်ပထမဆုံးကဒီကပေါ့ဘယ်သူတွေကကိုယ့် project အောင်မြင်အောင်လုပ်ပေးနိုင်မလဲအဲ့ဒီတွေပို့ပြီးတော့ attention များပေးတင်တဲ့ဆိုတဲ့သဘောလေးပေါ့နော် lesson မှာဆိုအဲ့လိုမျိုးပြောတယ်လို့မြင်ပြီးရပထမဆုံးသူအဲ့ဒါကိုဘယ်သူဘယ်လောက် attention ပေးတင်လဲလို့သိချင်တော့နှစ်ခုပေါ့နော်ပထမဆုံး power interest group ရယ် power influence group ဆိုပြီးနှစ်ခုသူပြောသွားတယ်ဒီကတော့သိတဲ့အတိုင်းပေါ့နော်ကိုကဒီဟာ
ကိုရဲ့ project ကိုပတ်သက်ပြီးတော့ပေါ့ power လည်းရှိရဆိုတာ power လည်းကောင်းကောင်းရှိရ power ဆိုတဲ့စကားလုံးဒီနေရာမှာပြောမယ်ဆိုရင်ပေါ့နော်ကိုလိုချင်တဲ့ resource တွေကိုလိုချင်တဲ့ finance တွေပါလေလုံးဝ support ပေးနိုင်တဲ့လူမျိုးပေါ့နော်ပြောချင်တာကိုယ့်ရဲ့ power management ကလူတွေလည်းဖြစ်နိုင်တယ်ဒါမှမဟုတ်လည်းကိုယ့်ရဲ့ higher up ပေါ့နော် level တနေရာမှာရောက်တဲ့လူတွေပို့ပြီးတော့ဦးစားပေးလို့ရတယ်ပေါ့ဦးစားပေး power ဆိုတဲ့စကားလုံးက power ရှိရလို့ဘာသာပြန်လို့ရတယ်ဆိုတော့နော်ဆိုပြီးတော့နောက်တစ်ခါဒီ power ရှိရလည်းဟုတ်ပါပြီ power ရှိလို့ရစိတ်ဝင်စားမှုရှိချင်မှရှိမှာလေဟုတ်တယ်ဟုတ်ကို project နဲ့ပတ်သက်ပြီးတော့ချို့ကြတော့ဒီ power တော့ရှိရဲအဲ့လောက်ကြီးတယ် power လည်းရှိရဲဒါပေမဲ့အဲ့လောက်လည်းစိတ်ဝင်စားလူလည်းရှိနိုင်တယ်ဒါပေမဲ့တချို့ကလည်းကိုနဲ့မဆိုင်လို့ပေါ့နော်ငါမှလည်း power လောက်မရှိဘူးငါလည်းစိတ်ဝင်စားဆိုရတာမျိုးလေးရှိကောင်းရှိနိုင်ချို့ကြတယ်တဲ့မလုံးဝသေချာလုံးဝလည်းစိတ်ဝင်စားတယ်ငါလုံးဝ full support ပေးမယ်နေပါလို့ချင်းအဲ့လိုမျိုးလူတွေကိုပို့ပြီးတော့ manage လုပ်တင်တယ်ပေါ့နော်နောက်တစ်ခုသူအဓိကဒီမှာပြောရတယ်ဆိုတော့ man နဲ့ဒီလူတွေကနေအဓိကလုံးဝ manage closely လုပ်တင်တယ်ဆိုပေမဲ့လေဒီလူတွေကိုလုံးဝဖြစ်ကလန်ထားလို့မရဘူးပေါ့နော်သူတို့လည်းလိုအပ်တယ်လို့နေသွားပြီးတော့ဒီမှာ inform လုပ် monitor လုပ်တဲ့လူတွေတော့ inform ပေးတဲ့ပုံစံမျိုးလေးတွေသွားပြီးတော့ဒီမှာဆိုရင်သူတို့ဒီဟာသူတို့ power သိမ့်မရှိဘူးဒါပေမဲ့သူအရင်စိတ်ဝင်စားလူတွေလေသူတို့နဲ့ထိုက်လျောက်ပေါ့နော်ပေးတဲ့ attention တွေပေးဖို့လိုအပ်တယ်ဆိုတဲ့အကြောင်းလေးသူနည်းနည်းပြောသွားတယ်ဒါကြတော့ power နဲ့ interest group ပေါ့နော်နောက်တစ်ခုကကျတော့ power နဲ့ influence group နဲ့အဲ့ဆိုမှဆိုနိုင်နော်ရွှေ့ကြည့်လားဒီဒါဓမ္မကျတော့ power နဲ့ influence ပေါ့နော် ဒီ interest ညမှာသူ influence ပြောင်းလိုက်တဲ့ပုံစံမျိုးပေါ့နော်ခုနကတော့ interest ရှိတယ်ဒါပေမဲ့ lesson နဲ့ confuse ဖြစ်တာလေဒီ power နဲ့ influence isn't it the same thing ပြောချင်တာတူပဲမဟုတ်လားဘာကွာနေလဲစိတ်နားမလဲပေါ့ဒါပေမဲ့နောက်တစ်ခုဘာနားလဲတော့ပြောချင်တာ maybe သူက power ရှိတာမှန်တယ်ဒါပေမဲ့ influence ကိုမသိမပေါ့ဘူးဆိုတာအဲ့ဒါဒီ project အောင်မြင်မှုကိုပြောချင်တာဒီ influence ကကွာဒီ project ကိုအောင်မြင်ဖို့ဆိုရင်မှန်တယ်သူက power ဘယ်လောက်ပဲရှိရင်ကွာဒီ project ကို data သူမလုပ်နိုင်ဘူးဆိုရင်သူက influence လုပ်နိုင်မှာမဟုတ်ဘူးလားပြင်တာဘယ်လိုလဲသိနားမလဲသူဒီမှာ Alex ဘာနားလဲဆိုတော့ဘုံနဲ့ကြည့်လိုက်ဒီ power နဲ့ influence ဆိုတဲ့စကားလုံးလေးကစင်တူရိုးမစကားလုံးလေးနှစ်ခုကိုမြင်ပြီးတယ်ပေါ့နော်ဒါပေမဲ့နောက်တစ်ခုကဒီသူက influence ဆိုတဲ့စကားလုံးလေးဒီမှာသူပြောရတယ်ဆိုတာဒီ project outcome ကိုသူအဓိက influence ဆိုသူပြောရဲဆိုရင်အဲ့ဒါမမအောင်ဆိုရင်တကယ်ပေါ့နော် project ကတကယ်ကို project မှာပို့ပြီးတော့ contribute လုပ်နိုင်တဲ့လူကဘယ်သူတွေလဲပေါ့နော်တချို့ကလည်း power ရှိတဲ့လူကကို project contribute လုပ်ချင်မှလုပ်မှာတွေ့ရမယ်သူတို့လုံးဝ support တင်တော့ပေးမယ်ဒါပေမဲ့ actively involve လုပ်မလားဆိုတော့တကယ် influence ရှိတဲ့လူတွေပေါ့နော်တကယ် skill set ရှိတဲ့လူတွေ project အောင်မြင်အောင်ပြီးအောင်လုပ်ပေးနိုင်တဲ့လူတွေကဒါပို့ပြီးတော့ project ကို influence လုပ်နိုင်တယ်လို့ပို့တင်မှတ်ပါတယ်ဆိုတာဒါ influence ဆိုတဲ့စကားလုံးကိုပုံမြင်မိတယ်ပေါ့နော်ဒီ power ဆိုတဲ့စကားလုံးကလူ upper management ကလူတွေပေါ့နော်တင်မှတ်ကို team player တွေတော့မဟုတ်ဘူးဒါပေမဲ့အပေါ်ကပေါ့နော်ကိုလိုအပ်ပေးမယ်လူတွေလည်းအဲ့လိုနေတော့နည်းနည်း differentiate ရှိရလို့မြင်မိတယ်ဒါ LS personal အမြင်ပေါ့နော်ငါးကောင်းငါးနိုင်မယ်ကိုယ်လည်းတစ်ခါကျရင်ကိုယ့်ရဲ့ interest ခါကျရင်ဆက်ပြောပြပေါ့နော်ဒီ influence နဲ့ power လေးကဘယ်ဟာလေးကိုပြောချင်လဲအခုလို့ဆို Alex ကဒီ influence ဆိုတာတင်းမှန်ပါတယ်ပို့ပြီးတော့မျက်စိနဲ့မြင်တယ်ပေါ့နော်ခုနကပုံစံမျိုးအတိုင်းပဲပေါ့နော်ကိုကသူတို့အားလုံးကိုလဲကိုကအထိုက်လျောက် attention ပေးဖို့လိုအပ်တယ်ပေါ့နော်လုံးဝဒီကိုယ့်ရဲ့ဒီလုံးဝဒီ box တွေသွားပြီးတော့ attention ပေးနေတဲ့ဆိုင်ပေါ့နော်ဒီဟာလေးကိုလည်းသူတို့လိုအပ်သလောက်ဒီမှာဆို key satisfy လုပ်ပြီးတာဖြစ်ဒါမှမဟုတ်လည်းသူတို့သွားပြီးတော့သူတို့ရဲ့ဘယ်လိုအမြင်ဘယ်လိုရှိလဲဗာနည်းနည်းအဲ့လိုမျိုးသူတို့ monitor လုပ်တဲ့ဟာမျိုးဖြစ်ပေါ့နော်ဒီမှာဆိုတေချာသူတို့ okay မနေ့သူတို့ဒီမှာ power မရှိဘူးဒါပေမဲ့သူအရန်စိတ်ဝင်စားတယ်ဆိုရင်သွားပြီးတော့နည်းနည်း information တွေသူတို့ set တွေဘယ်လိုဖြစ်နေလဲဒီ project ကဘယ်လိုဖြစ်နေလဲ inform ပေးဖို့လည်းလိုအပ်တယ်ဆိုတဲ့အကြောင်းလေးသူပြောသွားတယ်ပေါ့နော်ဒါကတော့ power influence grace နောက်တစ်ခါဒါအဲ့ဒါတွေပေါ့နော်ဒီ stakeholder အများကြီးကိုဘယ်လိုလုပ်ရမလဲသိရမလားဒါ management လုပ်တဲ့လူတွေနေရောပေါ့နော်ဒီဟာ Alex မမအောင်ဆိုဒီဟာ tool တစ်ခုအနေနဲ့ပေါ့နော်ဒီဟာလုံးဝ stakeholder register ဆို register ဆိုတဲ့စကားလုံးကတော့တရား record တွေရေးပြီးတော့တေချာလုံးဝ track လုပ်တဲ့ပုံစံမျိုးပေါ့နော်ဒီလိုကတော့ဒီဟာ interest ရှိရဒီလိုကဘယ်လိုဖြစ်တယ်ဟိုကဖြစ်တယ်ကို stakeholder နဲ့ပတ်သက်ပြီးတေချာအသေးစိတ်ရှင်းလုပ်တာဟာမျိုးတွေမြင်ပြီးရပေါ့နော်ဒီဟာလေးကကြတော့အဲ့ဒါလေးနဲ့တုပ်ပြီးတော့လုပ်ထားရပေါ့နော်ဒီဟာကျ information necessary ပေါ့ခုနကဒီကိုယ့်ရဲ့ stakeholder တွေဘယ်လို engage လုပ်ရမလဲဆိုတာပတ်သက်ပြီးတော့ပေါ့နော်တေချာလေး documented လုပ်ထားတဲ့ information တွေအကုန်လုံးပေါ့နော်ဒီမှာဆိုရင်သူဗာပြောရတယ်ဆို identify လုပ်ထားတဲ့ဟာတွေပြီးတော့သူက information တွေနဲ့ပတ်သက်တဲ့ဟာလေးတွေသူပြောသွားတယ်ပေါ့နော်ဒီမှာဆိုရင်ဒီ document လို့လည်းပြောလို့ရဒီထဲမှာဆိုရင်ရှိသမျှလိုမျိုးကိုယ့် stakeholder နဲ့ပတ်သက်တဲ့လူတွေအားလုံး information ကိုတင်ထားတဲ့ဟာမျိုးလေးပေါ့နော်ဒါသူ stakeholder register လို့ခေါ်တဲ့အသုံးလုံးလေးတစ်လုံးပေါ့နော်ဟုတ်ပြီအဲ့လိုဆိုနောက်တစ်ခုကကြတော့ဒီကိုယ့်ရဲ့ဒီပထမ project stakeholder တွေပေါ့နော်ဘယ်လိုမျိုးသွားပြီးတော့ engage လုပ်တင်လဲပေါ့နော်အဓိကအဲ့ဒါမျိုးလုပ်ဖို့ဆိုအဲ့ဒါခါကျရင်တို့ကဘယ် method ကိုပို့ပြီး prefer ဖြစ်ကြတယ်အဲ့ဒါမျိုးတစ်ခါကျရင်ဘယ်ချိန်မှမေးတင်လဲတို့စ project စလုပ်မဲ့အချိန်မှာတို့ဒါမျိုးမေးတင်နေပေါ့နော် corporate မစခင် okay ဒီဟာကတော့ကိုယ့်ရဲ့ key stakeholder ကို identify လုပ်ပြီးသွားပြီ okay တို့ရတော့ရေးပါတယ်လူတွေပေါ့နော်အဲ့လိုဆိုတို့တွေဘယ်လိုတို့ကငါဘယ်လိုမျိုး inform ပေးတင်လဲတို့တွေကဘယ်လောက်အရေးပါတယ်ညာလဲပေါ့နော် engagement လုပ်ရတော့မှာဟုတ်ကွာဟုတ်တယ်ဟုတ်အဲ့လိုဆိုတော့ခုနကဒီ power interest ဟာရဲ့ power influence ဆိုတဲ့ဟာအဲ့နှစ်ခုပေါင်းမူတည်ပြီးတော့ပေါ့နော်ဒီလိုကိုက high power အဲ့လိုမျိုးဒီ interest မှာဆိုရင်တို့ဘယ်လိုလုပ်တင်လဲတို့ဒီ manage မှာဆိုရင်ကိုကသွားပြီးတော့ဒီ high power high interest ဆိုရင်တို့လုံးဝတို့မမေးတောင်မှပေါ့နော်ကိုကသွားပြီးတော့ okay တေချာလေးတို့လုံးဝအရေးပါနဲ့လေးထားပြီးတော့ပေါ့နော်သူကဦးစားပေးသွားပြောတဲ့ဟာမျိုးလေးလုပ်တင်တယ်ပေါ့နော်ဆိုတော့တို့တွေကကိုယ့်ရဲ့ဒီ project အောင်မြင်မှုတွေအရန်ရေးပါတယ်လို့ဆိုတော့လေဒီမှာဆို before they seek it ပြောတယ်တို့မလာမမေးခင်ပေါ့နော်ကိုကတေချာတို့ပြန်ပြောရအောင်ဒီသဘောလေးပေါက်နေတယ်ပေါ့နော်အဲ့ဒါတစ်ချက်
နောက်တစ်ခုကကြာဒီပုံမှန်ပေါ့နော်ဒီဟာလေးက communication နဲ့ပတ်သက်ပြီးဘယ်လိုမျိုး engage လုပ်နေမလဲတချို့ကြာတည်ရမလား Facebook ကိုစိတ်ဝင်စားလို့ရှိမယ်တချို့ကြာ Facebook ကိုငါမကြိုက်ဘူးငါ email လေးဆိုရပြီငါအချိန်မရှိဘူးအဲ့လိုမျိုးလေးရှိခိုင်းနေရပါတော့အဲ့တယောက်တစ်မျိုးစီလူတွေကတည်ရမလားစိတ်အထွေထွေမျိုးဆိုတော့တချို့ကြာသူတို့ prefer method တွေတယောက်တစ်မျိုးတွေမတူကြဘူးပေါ့နော်ဒီမှာတစ်ခါတည်းကြာနေအချိန်ပေါ်မူတည်ပြီးတော့သူတို့အရင်ကတော့သူ email စိတ်ဝင်စားမယ်နော်ငါအဲ့တော့ face to face တွေ့ရအောင်ဆိုမျိုးဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ဒါအဲ့ဒါကြောင့်သူက static နဲ့ dynamic ဆိုတဲ့စကားလုံးက static ဆိုတာလုံးဝပုံသေးမပြောင်းသွားဘူးပေါ့နော် dynamic ဆိုတာအများကြီးပြောင်းလဲနေတယ် change နေတယ်အဲ့ဒါမျိုးပြောချင်တဲ့စကားလုံးပေါ့နော်ဒီ static နဲ့ dynamic ကခဏခဏတွေ့ပြီးမှာပါလို့ဒါလေးကိုနော်ဟုတ်ပါပြီအဲ့လိုဆိုတော့ဒီ project start လုပ်တဲ့ခါကြာရင်ပေါ့နော်ကိုယ့်ရဲ့ဒီ important လူတွေကို identify လုပ်ပေးဟာသူတို့ဘယ်လောက် interest ပေးတဲ့နေပါတယ်အဲ့ဒါမျိုးအရင်ဆုံးစပြီးတော့ရှာတဲ့ပုံစံမျိုးပေါ့နော်အဲ့အဓိကရှာရတဲ့ reason ကလည်းကိုကဘယ်သူ့ကိုဘယ်လိုမျိုး engage လုပ်ရင်ကောင်းမလဲဆိုတဲ့ဟာလေးလိုက်ပြီးဒီမှာ classification လုပ်တယ်ဆိုတာခွဲတယ်ပြောချင်တာပေါ့နော်ငါရဲ့ဒီ stakeholder တွေငါတွေ့ပြီသူတို့ရဲ့ interest တွေလည်းငါရှိနေပြီလို့ဆိုတော့ငါတို့တွေဘယ်လို engage လုပ်မလဲဒီကိုဒီကဘယ်လို group တွေခွဲလိုက်မလဲဆိုတဲ့ဘောပေါ့နော်ဒီမှာ unaware ဖြစ်နေတဲ့လူတွေကိုဘယ်လိုမျိုးလုပ်မလဲဒီမှာတကယ်လို့ तू ကလုံးဝ project နဲ့ပတ်သက်ဘာမှမသိဘူးလို့ဆိုရင်သူတို့သေချာလေးဒီ project ကတော့ဘာဖြစ်နေလဲညာဖြစ်တယ်သေချာလေး information provide လုပ်ပေးတဲ့ဆိုတဲ့ဘောပေါ့နော်ဒါမှမဟုတ်လေတချို့ကြတော့ဒီဟာကြ project ကိုကွာသေးရမလားငါနဲ့လည်းငါမကြိုက်ဘူးနော် project idea ငါလုံးဝတခြား project ပဲငါလုပ်ချင်ဒီဟာကိုမလုပ်ချင်ဘူးအဲ့လိုမျိုးပုံစံမျိုးလေးချိကောင်းချိနိုင်တယ်ပေါ့နော်ဒီမှာ resistance ဆိုတာလုံးဝဆန့်ကျင်တဲ့လူတွေပုံစံမျိုးလေးပြောလို့ရတယ်ပေါ့နော်အဲ့လိုဆိုအဲ့လိုလူတွေကိုကိုကဘယ်လိုမျိုးလုပ်တင်လဲဆိုတော့သူတို့ဆန့်ကျင်နေရနေပြီးပုံမှန်လို့ကို neutral ဆိုတဲ့စကားလုံးကလုံးဝပေါ့နော်အရင်လည်းမကောင်းဆိုအရင်မဆိုးပေါ့နော်လုံးဝပုံမှန်ပဲပေါ့အဲ့လိုပုံစံမျိုးရအောင်ကိုဆွဲရမှာကိုတောင်းပေါ့နော်ကို project manager တယောက်အနေနဲ့ manager တယောက်အနေနဲ့ဆိုရင်ဒီ neutral ဖြစ်လာတဲ့လူတွေကြတော့ပို့ပြီး project နဲ့ပတ်သက်ရင်ကိုယ့်ရဲ့ project supportive ဖြစ်လာအောင်လို့ကိုဆွဲရမှာကိုတောင်းအောင်ပေါ့နော်အဲ့လိုပုံစံမျိုးပြောရတယ်ဒီ supporting လူတွေကြတော့ပို့ပြီးတော့ကောင်းလာအောင်ပေါ့နော်သူတို့ leader ဖြစ်လာအောင်ကို project သူတို့ support လုပ်ပေးတယ်အရင်လည်း interest ရှိအဲ့လိုမျိုးဆိုရင်ဖြစ်နိုင်လို့ရှိရင်ကိုသူတို့ leader position ရအောင်လုပ်ပေးတဲ့ပုံစံမျိုးပေါ့နော်နောက်တစ်ခါကျ leader group မှာလည်းပါတယ်ဆို leader group မှာဆိုရင်ကိုအဓိကကိုတောင်းကသူတို့ဒီထက်ကို project အောင်မြင်အောင်ပေါ့နော်သူတို့ကိုဘယ်လို support ပေးရမလဲအဲ့ဒါမျိုးလည်းတွေးဖို့လိုအပ်တယ်ဆိုတဲ့အကြောင်းလေးပြောထားတယ်ပေါ့နော်နောက်တစ်ခုကပါလဲဆိုတော့သူကခုနဒီ engagement နဲ့ပတ်သက်ရင်လည်းသူဒီမှာ metric တွေတော်တော်များပါလို့စဉ်းမြင်မိတယ်ပေါ့နော်ခုနဆိုတစ်ခုနဲ့ဆို data သူ classification လုပ်တဲ့ခါကျရင် data လေးအဲ့လို metric ကိုသုံးပြီးလုပ်ထားရတယ်လေတော်တော်များတွေ့ဒီမှာဆိုလည်းကိုယ့်ရဲ့ဒီဟာအခု current state ကိုပြောတာအခုလောဆယ်ကိုယ့်ရဲ့ engagement နဲ့ level ကျရင်သူတို့ဘယ်လိုလေးဖြစ်နေလဲပေါ့နော်သူတို့ရဲ့ position ကပါတယ်သူတို့ကဒီ unaware state မှာရှိနေတာလား resistance state မှာရှိနေတာလားဒါမှမဟုတ်လည်းဒီ neutral မှာပါနေတာလားဒါမှမဟုတ်လည်း supporting ဖြစ်နေတာလားအဲ့လိုမျိုးတွေအများကြီးရှိရပေါ့နော်အဲ့လိုဆိုတော့ကိုကဒီ group ကိုအဖက်မှာတော့ identify လုပ်လိုက်တယ်သူတို့ဒီတိုင်းဒီ metric တွေထည့်လိုက်တယ်ပေါ့နော်အဲ့လိုဆိုတဖြည်းဖြည်းကိုကသူတို့တွေကဘယ်လိုမျိုး desire ဆိုတော့သူတို့တွေကဘယ်လိုမျိုးဖြစ်လာအောင်လုပ်မလဲဆိုပုံစံမျိုးပေါ့နော်ဒီက project manager တယောက်ရဲ့ point of view ကနေသူပြောသွားတဲ့ဟာလေးပေါ့နော်အဲ့လိုမျိုးဆိုသူတို့ကတကယ်လို့ season ရောက်နေငါကတော့ဒီသူတို့အခုလို့ဆိုသူတို့ resistance ဆိုရင်ငါကတော့ဖြစ်နိုင်တဲ့ neutral လေးကိုငါရောက်စေချင်တယ်အဲ့လိုပုံစံမျိုးလေးပေါ့နော်တကယ်လို့သူက neutral ဆိုငါဘက်ကတော့ supporting လေးကိုငါရောက်စေချင်တယ်အဲ့လိုပုံစံမျိုးလေးပေါ့နော်ဟောအဲ့လိုမျိုးဟာလေးကိုသူပြောချင်တာဒီ project management တစ်ခုကိုပြီးအောင်လုပ်မယ်ဆိုရင်ဒီ project manager ကတော်တော်လေးရေးပါလို့ပုံမြင်လာတယ်ပေါ့နော်ဒီမှာဆိုရင်ဒီကိုယ့်ရဲ့ဒီ stakeholder engagement ကဘယ်လောက်အရေးပါလာလဲပေါ့နော်ဘယ်လိုလုပ်တင်လဲပြီးတော့လူတိုင်းကလည်းစိတ်အမျိုးမျိုးစီရှိကြတယ်ပေါ့နော်ကို project ကို support ပေးမဲ့လူရှိသလိုကို project ကိုလုံးဝပေါ့နော်စန့်ကျင်မဲ့လူတွေလည်းရှိနိုင်တယ်ဟုတ်တယ်ဟုတ်တော့ကို project ကိုလာပြီးတော့လုံးဝ power နဲ့တည်တယ်မလားဒီခါတစ်ခါကျရင်က positive ပဲအများကြီးရှိတာမှမဟုတ်တာဟုတ်တယ်ဟုတ်တချို့ကြာ negative တွေလည်းအများကြီးရှိတာပဲဒီ real life မှာကတော့တကယ် perfect world မှာမဟုတ်တယ်တကယ်လုံးဝဘာမှအကျဉ်းနာစာกินတာတယောက်မှမရှိဘူးလို့ဆိုတော့ကိုယ့်ဘက်ကလည်းပြဿနာဘောင်းဆုံးဖြေရှင်းနိုင်ဖို့ ready ဖြစ်နေရမယ်ပေါ့နော်လို့ဆိုတော့ကိုယ့်ဘက်ကရှိသမျှ expectation တွေအားလုံးကိုလည်းစိတ်လေးထည့်ရမယ်ဆိုတဲ့ပေါ်လေးပေါ့နော်ဆိုတော့ခုနကဒီ proactive ဖြစ်တဲ့စကားလုံးကလုံးဝ be ready ပေါ့နော်လို့ရင်လို့ကိုယ့်ဘက်ကအဆင်ပြေအောင်လုပ်ရမယ်ဆိုတဲ့ပေါ်လေးပေါ့နော်အဲ့ဒါလေးသူပြောပါ proactive အကြောင်းပြောရတယ်ပြီးတော့နောက်တစ်လုံးသူပြော okay organized ဖြစ်ရမှာပေါ့နော်ခါကျရင်ကိုခါကျရင်ကိုယ့်ရဲ့ဒီဘယ်သူ့ဘယ်လို approach လုပ်တင်လဲပေါ့နော်အဲ့လိုမျိုးသူတွေလူတွေရဲ့စိတ်ကိုလည်းကွာ command တက်အောင်ပဲပေါ့နော်တော်တော်လေးသူ project manager တယောက်ကလည်းတော်တော်လေးဒီချိန်မှာတော်တော်လေးအထင်ကြီးသွားပြီပေါ့နော်သူ certificate တွေပါရပြီဆိုအဲ့လိုမျိုးလုံးဝ quality content ရှိတဲ့ project manager တယောက်တွေ့ရင်တော့လားအဲ့ဆိုအလုပ်တော်တော်လေးတက်တာမယ်လို့မြင်မိတယ်ပေါ့နော်သူကတော်တော်လေးများလောက်ရတာကြည့်တော်တော်လေးပြင်ပန်းတယ်သူ့ကိုကြည့်ပြီးတော့thank god I don't want to be project manager anymore ဒီအောင်နားထောင်ပြီးတော့ပေါ့နော်တခြားလူတွေလည်းအမြင်လေးတွေပြောကြည့်ပါအောင်ကိုအုံတော့လည်းကြံခဲ့တဲ့ဟာလေးပြောလို့ရပါလို့တရားလားနော်ခဏတိုင်းပြောကြည့်ပါဦးနည်းနည်းဒီ lesson လေးမှာလေးနည်းနည်း summarize ပြပါဖြစ်ပေါ့နော်မင်းမရှိတော့ဘူးလားရှိရမတွေ့တော့လို့အတန်ပြောက်သွားတစ်ချက်နည်းနည်းကို့အမြင်လေးပြောကြည့်ပါအောင်point တွေကတော့အများကြီးပဲဒီ video ထဲမှာ discuss လုပ်ထားတာဘယ်ဟာနဲ့ဘယ်ဟာကိုပြောရမှာလဲဒီဘက် helloရေးကြီးရဲ့ကြံခဲ့တယ်အဲ့ဒါလေးပဲပြောပေါ့နော်အစားဆုံးတယောက်နည်းနည်းစီပြောရရင်တော့ပြည့်စုံရမယ်လို့မြင်နေပေါ့နော်ကုန်းတော်တွေမှာလည်းအရေးကြီးတာကြံဘယ်ဟာလေးကြံခဲ့ summarize ဒီ video တစ်ခုလုံး summarize လုပ်ပြီးတော့ဗာကြံခဲ့လဲဆိုတာပြောအဲ့လောက်ပဲပြောလိုက်အစားဆုံးပြောကြမှာနည်းနည်းအဲ့လောက်ပိုအဆင်ပြေတယ်နော်
ဟုတ်ပြီခေါင်းထဲမှာကြံခဲ့တာရေနောက်ပြီးတော့ဒီဘာလဲကိုနဲ့အခုဒီကို project မှာနေ့ကြုံတွေ့နေရတဲ့ဟာတွေနဲ့ပတ်သက်ပြီးပြောရရင်ဆိုရင်တော့ပထမဆုံးကို team တွေက stakeholder တွေမှာတချို့တွေရှိတယ်အရန်ကိုအရန်ကို experience ရှိဖူးတဲ့လူတွေရှိတယ်ဒီ technical ဘိုင်းနဲ့ပတ်သက်ရင်အရန်နားလည်တဲ့လူတွေရှိတယ်ဒါပေမဲ့ तू က project မှာဘာမှတော့ तू ဝင်မလုပ်ဘူးဒါပေမဲ့ကိုအခက်အခဲရှိရဆိုရင် तू အကူအညီပေးုံလောက်ပဲပေးတယ်ပေါ့အဲ့လိုလူတွေရှိတယ်သူတို့ကျတော့ခုနကနေAlex ပြောခဲ့သလိုပဲသူတို့ကကျတော့ဒီ power ရှိတဲ့လူတွေဒါပေမဲ့ तू က influence သိမရှိဘူးကိုသွားပြီးတော့ advice သွားလုပ်မှ तू ကကိုadvice ပေးတယ်ကို guideline လုပ်ပေးတယ်အဲ့လိုလူမျိုးတွေပေါ့တချို့တွေကြတော့လဲဒီ teammate တွေရှိတယ်တခါတချို့တလေဆိုလို့ရှိရင်တချို့နေရာတွေမှာလာပြီးတော့partly လာပြီးတော့အကူအညီပေးတဲ့လူတွေရှိသလိုလုံးဝ project တစ်ခုလုံးမှာထဲထဲဝင်နဲ့လုံးဝဒီ impactful ဖြစ်တဲ့လူတွေလည်းရှိတယ်ဒါပေမဲ့ဘယ်သူမဆိုဒီအရေးကြီးတဲ့လူတွေရောအရေးမကြီးတဲ့လူတွေရောအကုန်လုံးကိုproject manager တယောက်အနေနဲ့အကုန်လုံးကိုဘယ်လိုပြောမလဲတောင်းစုံအောင်ပေါ့မျှမျှတတနဲ့လို့အဆက်အသွယ်ရှိနေဖို့လိုတာပေါ့ဥပမာ daily call တို့ကိုမှ daily call တွေရှိတယ်တချို့ကကျတော့အဲ့ဒီ supporting လုပ်နေတဲ့လူတွေတိတ်ပြီးတော့ဒီ involvement မရှိတဲ့လူတွေကကျတော့ဒီ join ချင် join နေမ join ချင်မ join ဘူးဒါပေမဲ့မ join တာများလာလို့ရှိရင်project manager သွားပြီးတော့ဒါ project progress ကဘယ်လိုတော့ရှိနေတယ်နောက် progress now stage အတွက်ဒါတွေလုပ်ဖို့အတွက်နင့်ကိုလိုအပ်မယ်ညာပေါ့အဲ့လိုမျိုးတွေသွားပြီးတော့အဲ့လိုမျိုးသူတို့ကိုသွားပြီးတော့ status update သွားလုပ်တာတို့သူတို့ရဲ့ဘယ်လိုပြောမလဲဒီ project ပေါ်မှာ interest ရှိသေးရလားမရှိတော့ဘူးလားဆိုတာကိုသွားပြီးတော့အဲ့လိုမျိုးတီးခေါက်တာတို့အဲ့လိုမျိုးလုပ်တာတော့တွေ့ရပေါ့နော်နောက်ပြီးတော့တချို့အခုအမားတို့ဒီတိုင်း project မှာတိုက်ရိုက်ဝင်ဒီပါဝင်နေတဲ့လူတွေကိုကြားတော့လဲတခုခုပြီးသွားပြီဆိုရင်လာတော့ဥမာကို suggestion ပေးတယ်ပေါ့လိုလောက်တာဒါတွေတော့လိုအပ်တယ်ဗာညာဒါမဲ့ good job အရန် impress ဖြစ်တယ်နင်းလောက်ထားတယ်ဗာနဲ့ပတ်သက်လို့ဆိုတော့ကိုလည်းအရန် motivate ဖြစ်တယ်အဲ့လိုမျိုးပေါ့နောက်ပြီးတော့နောက် project manager တချို့မှာပါတဲ့ဒီကိုရဲ့ higher manager တွေပေါ့သူတို့ကြတော့လည်းဒီအမတို့ရဲ့ဒီ daily meeting တွေတို့အဲ့လို weekly meeting တို့သူတို့အဲ့ဒါတွေကြတော့သူတို့ကမ join ဘူးဒါပေမဲ့ project manager ဘာသွားလို့လဲဆိုလို့ရှိရင်သူတို့နဲ့ပတ်သက်ပြီးတော့ project ရဲ့ vision တို့ project progress တို့ဒီ recall date တို့အခြေအနေအကုန်လုံးသူတို့နဲ့သွားပြီးတော့ discussion လုပ်တာရှိတယ်အဲ့လိုမျိုးပေါ့ဒီအခုသူပြောတာတွေထဲမှာဒီကိုရဲ့ဒီအမားတို့လုပ်နေတဲ့ project နဲ့သူပြောထားတယ်နဲ့လုပ်နေတာတွေတော့တော်တော့ဒီdirect ဖြစ်တယ်လို့ပဲနောက်ပြီးရင်ကံကောင်းစွာနဲ့ပဲဒီအခုလုပ်နေတဲ့ project manager ကိုနဲ့အမြဲဆက်ဆံနေတဲ့ project manager အရန်တော်တယ်လို့ခံစားရတယ်သဘောလည်းကောင်းတယ်ကိုလည်းတင်လာရင်းနှီးဆက်ဆံတယ်လို့အလုံးနဲ့ပတ်သက်ရင်လည်းလုံးဝအရန် strict ဖြစ်တယ်သူဒီဟာမျိုးလိုချင်တယ်ဆိုရင်အဲ့လိုရမှကိုကမရနိုင်ဘူးမဖြစ်နိုင်ဘူးဆိုလို့ရှိရင်ဒီလိုလူတွေကနင့်ကို support ပေးနိုင်တယ်သွားပြီးတော့ဆက်သွယ်လိုက်ငါပြောထားပေးမယ်နင့်ကို guide လုပ်ပေးဖို့ပြောထားပေးမယ်ပါညာဆိုရှင်ကိုသွားပြီးတော့အဲ့လူတွေကိုဆက်သွယ်လို့ရှိရင်အေးဟုတ်တယ်နင့် manager ငါ့ကိုပြောထားတယ်ဘာလိုအပ်လဲဘာအကူအညီပေးရမလဲအရင်ကdown စေးတဲ့ project manager နဲ့အဲ့လိုလုပ်ရတယ်ပေါ့အဲ့လိုမျိုးဆိုတော့တိုင်းနေအရန်ကန်ကောင်းတယ်ငါတို့ရုံးက project manager နဲ့တလွဲစီပဲဟုတ်ပါပြီအမတော်နည်းနည်းပြောကြည့်ပါအောင်နော်အမအမြင်လေးဖြစ်ပါဖြစ်အောင်နောက်လေးမှာအမလုံးဝ potential အဲ့ဒါအမြဲအမခေါ်ရမယ်ပေါ့နော် PM ဖြေတော့မှာဆိုလို့ဆိုတော့လုံးဝအမြဲခေါ်မယ်ပေါ့နော် targeted အခုလုံးနေတဲ့လေဆေးရုံ project တွေနဲ့ရှင်ပြီးပြောကြည့်လိုက်မယ်ပေါ့နော်ကဲပါ project တွေမှာဆိုလက်ရှိပေါ့နော်ဒီဆေးရုံသုံးမဲ့ electronic medical record system ပေါ့ဒီ system ကိုစပြီးတော့ implement လုပ်မဲ့ project ပေါ့implement လုပ်မဲ့ဆိုတော့ project မှာကြာတော့ introduce လုပ်တဲ့အပိုင်းတွေပါတယ်ပြီးတော့ကြတော့ဒီခုနပြောတဲ့ပေါ့ power ရှိတဲ့ stakeholder လား influence ရှိတဲ့ stakeholder လားပေါ့နော်အဲ့မှာကျတော့သူက
influence ဆိုတာကြတော့ဘလို့လူတွေဖြစ်မလဲဆိုတာကြတော့အဲ့စေကန်းမှာထိုင်နေဆရာဝန်ကြီးကြီးဖြစ်သွားလိမ့်မယ်ဘာလို့ဆိုတော့စေကန်းတစ်ခန်းမှာစေကန်းတစ်ခုပေါ့နော်ဒီအပြင်ကprivate hospital တစ်ခုပဲဖြစ်ဖြစ် clinic တစ်ခုပဲဖြစ်အဲ့မှာထိုင်နေဆရာဝန်ကြီးတွေကတော့ဒီစေကန်းပေါ် influence အရင်ရှိတယ်အဲ့တော့ကြတော့သူတို့မကြိုက်ဘူးဆိုလို့ရှိရင်စေကန်းဘာမှလုပ်လို့မရဘူးပေါ့ဘာလို့လဲဆိုတော့ income ကတပန်းအောင်သူတို့ပေါ်မှာမူတည်နေတာဆိုတော့လေအဲ့လိုမျိုးဆိုတော့ကြတော့အဲ့ဒါတော့ influence ရဲ့ user တွေပေါ့နော်အဲ့ကြတော့အဲ့လိုလူမျိုးဆိုလို့ရှိရင်ကြတော့သူတို့ကိုကြတော့အခုဒီမှာဆိုလို့ရှိရင် keep informed ဆိုတဲ့ group တွေကိုပါသွားမှာပေါ့သူတို့ကpower တော့အဲ့လောက်ကြီးမရှိဘူးဒါပေမဲ့သူတို့က influence အရင်ရှိတယ်ဘာလို့သူတို့မသုံးချင်ဘူးလို့ပြောလိုက်တဲ့ feature တစ်ခုဆိုရင်ဘယ်လိုမှ install သွားလုပ်လို့မရအောင်အဲ့ feature ကိုသူတို့ကမသုံးချင်ပါဘူးလို့ပြောလို့ရှိရင်ပေါ့နော်အဲ့ကြသူတို့သုံးလာအောင်အရင်ဆုံးသူတို့ကိုpassword လုပ်ရတယ်ပြီးတော့ကြတော့သူတို့အသေးစိတ်တော့အမြဲတမ်းသွားပြောနေကြရမလို့ဒါပေမဲ့ပထမဆုံးချိန် introduction ဝင်ရတာပေါ့နော်ဝင်လိုက်ပြီးတော့ဒီလိုuseful ဖြစ်တဲ့ feature တွေဒီ software မှာပါတယ်ပေါ့သူတို့လုပ်နေကြအပိုင်းအနေနဲ့ပတ်သက်ပြီးတော့ပေါ့နော်အမှသူတို့ save ပေးတယ်လို့အဲ့လိုမျိုးတွေပါတယ်သူတို့ treatment ပေးတယ်လို့ပါအဲ့လိုမျိုးနဲ့ပတ်သက်ပြီးတော့လုပ်လို့ရတဲ့အပိုင်းတွေဒါပဲအဲ့ထက်မှဆိုတာမကြိုက်တဲ့ဟာတစ်ခုရှိလိုက်တယ်ဆိုရင်ကိုယ်ကပြင်ပေးမယ်ဆိုလို့ရှိရင်သူတို့တော့ပြင်လို့ပြီးသွားတဲ့အချိန်ကြာလို့ရှိရင်သူတို့ inform သွားလို့ပြီးသူတို့ကြိုက်တယ်မကြိုက်ဘူးဆိုတာတစ်ခေါက်ပြန်ပြီးတော့သူတို့ presentation ပုံစံမျိုးပေါ့နော်အဲ့လိုမျိုးသွားပြရတာရှိတယ်အဲ့ဒါတော့ဆရာဝန်တွေအပိုင်းပေါ့နောက်တစ်ခုကကြတော့သူက power ရှိရယ်ပြီးတော့ကြတော့ခုနပြောဆို keep satisfying ဆိုတဲ့ group တွေမှာပါသွားမှာပေါ့နော်အဲ့ဒါတွေကကြတော့စေးရုံပိုင်ရှင်တွေပေါ့စေးရုံပိုင်ရှင်ဒါမှမဟုတ်လို့ရှိရင် management team ပေါ့စေးရုံရဲ့ management team ပေါ့ကိုကဒီ software ကိုသူတို့စီမှာ implementation လုပ်မယ်ဆိုလို့ရှိရင်6လကနေ9လလောက်ထိအချိန်ယူပြီးလုပ်ရရပေါ့နော်အဲ့လိုမျိုးလုပ်ရတဲ့အခါမှာသူတို့တွေကိုအမြဲတမ်း satisfying ဖြစ်နေဖို့အတွက်ကိုကmonthly meeting အမြဲတမ်းလုပ်ပေးရတယ်တလားတစ်ခါအမြဲတမ်းလုပ်ပြီးတော့ကြာသူတို့ဒီ project နဲ့ပတ်သက်ပြီးတော့ကြာ progress ဘယ်လောက်ဖြစ်နေပါပြီဆိုတာအမြဲတမ်းပြောပြပေးရတယ်ပေါ့နော်ပြီးတော့ကြတော့သွားနေတဲ့အနေထားမှာဘယ်နေရာတွေကဘယ်လိုအခက်အခဲတွေဖြစ်နေတယ်ပေါ့ဘယ်သူတွေကဘယ်လို cooperate မဖြစ်ဘူးပေါ့အဲ့လိုမျိုးတွေလည်းသူတို့အကုန်လုံးပြောပြရတယ်ပေါ့နော်အဲ့ဒါကြတော့သူက keep satisfying နဲ့မှာဖြစ်သွားမှာပေါ့သူတို့စိတ်ကြည်နှံမှုရှာမှာပြီးတော့သူတို့ဘက်ကလည်းသူကအဲ့လိုပြဿနာရှိရင်ကိုယ်တွေကိုပြန်ပြီးတော့ပြောတဲ့ဟာရှိရပါတော့အဲ့လိုမျိုးတော့တလားစာစုထားပြီးအဲ့တလားတစ်ခါ meeting မှာဆိုအဲ့အသေးလဲဖြဲခံရတဲ့ meeting မျိုးပေါ့အဲ့လိုမျိုးတွေပေါ့နော်သူတို့ satisfy ဖြစ်အောင်အရင်စူးစမ်းပြီးရတယ်ပေါ့နော်ဘာလို့သူတို့မှ satisfy မဖြစ်လို့ရှိရင်သူတို့က powerful အဖြစ်ဆုံးပဲလीဒီ project ကြီးက fail ဖြစ်သွားမှာကိုသူတို့ satisfy မဖြစ်ဘူးဆိုလို့ရှိရင်နောက်တစ်ခုကကျတော့ manage closely ထဲမှာကျတော့ဒီ company ဘက်ကပေါ့နော်ဒီ project implementation လုပ်နေတဲ့အပိုင်းကလူတွေပါမယ်ပြီးတော့ကြတော့ဒီ company ရဲ့company ဘက်က management team ပေါ့အဲ့ဒါကကြတော့ manage closely ရဲ့မှာပါမယ်လို့ထင်တယ်သူတို့ကကြတော့အမြဲတမ်း weekly အမြဲတမ်းသူတို့ status ပို့ပြီးနေရတာပေါ့ဒီ status ကတော့ဒီတစ်ပတ်ကတော့ဘာတွေဘယ်လိုပြီးသွားပါပြီပေါ့ကို plan လုပ်ထားတဲ့ project မှာဒီတစ်ပတ်ပြီးရမယ့်ဟာအတိုင်းပြီးသလားမပြီးဘူးလားပေါ့အဲ့လိုမျိုးပြောပြရပါပေါ့နော်monitor ကကြတော့လေ तू က power လည်းတိတ်မရှိဘူး influence လည်းတိတ်မရှိဘူးဆိုတော့ monitor ဆိုတဲ့ထဲမှာတော့ team member တွေပါမယ်လို့ထင်တယ် team member တွေဆိုတော့သူကလုပ်နေရတာပဲပေါ့နော်ဒါပေမဲ့ဒီ project မှာသူကပါဝင်တဲ့လူတွေအနေနဲ့ပဲလုပ်နေမှာပေါ့နော်ဟို powerful ဖြစ်သလားဆိုတော့လေသူတို့ဖြစ်မှာမဟုတ်ဘူး influence ရှိရလားဆိုတော့လေရှိမှာမဟုတ်ဘူးဆိုတော့လေဒါပေမဲ့သူကအမြဲတမ်းတော့ဒီ project တစ်ခုလုံး monitor လုပ်နေရမှာပဲလေသူတို့ရဲ့ daily work တွေပေါ့နော်အဲ့လိုမျိုးမြင်တာပေါ့အခုလက်ရှိလုပ်နေတဲ့စေယုံ project နဲ့ဆိုလို့ရှိရင်တော့အဲ့လိုမျိုးလေးခွဲပြီးတော့မြင်သွားတာပေါ့နော်သူရှင်းပြတဲ့ဥစ္စာကိုအမပြန်လုပ်လို့ရရင်မ LS certify ပေးတယ်ဒီစီမှာတော့ရှင်းပြီးတော့တေချာလေးမြင်သွားအိဇဘယ်လေးပေးသွားတယ်အဲ့ဆိုတော်တော်လေးနားလေသွားရင်အမရှင်းပြလိုက်ကြခုနအိဇဘယ်လေးနဲ့ဆိုတော့မြင်တာသွားတာမိုက်တယ်မတော်တော်ပြောတာလက်ခံနေတိလာကိုပြန်လောက်ရတာဆိုတော့မလွယ်ဘူးအခုလောက်ဆိုလို့ရှိရင်အဲ့လိုဆရာဝန်တွေကိုလိုက်တွေ့ရတယ်လေအဲ့လိုတချို့မကြိုက်တဲ့ဆရာဝန်တွေ ID ပါမသုံးချင်တဲ့ဆရာဝန်တွေဆိုတော့ကွန်ပျူတာကြီးပါလွှတ်ပစ်လိုက်တာဟုတ်လားအဲ့လိုအရန်ကြမ်းတဲ့လူတွေရှိတယ်ဘာဘီ I don't want to be a PI anymore ကလေး discourage တော့မဖြစ်ပါနဲ့ဟုတ်ပြီလားသူကဒါတော်ရဲ့ responsibility တော်များမယ်ပို့တိလာတယ်ပေါ့နော်သူတို့ကိုချင်းစာလာမိနေနေဒါပေမဲ့ရုံက PI နေကြည့်နော်လားမသိသူတို့လုံးနေတယောက်မမြင်ဘူးပေါ့နော်အမှန်တိုင်းပြောရဟုတ်ပါပြီအဲ့လိုဆိုတော့တွေဒီနေ့နည်းနည်းလေးနဲ့နောက်ကျနေပြီဆိုတော့လေကလေးတယောက်တော့ summary ဆိုခံညီမလေးဝန်းဝါရီဒီနေ့ညီမလေးတန်းပေါ့နော်ညီမလေးကဒီနေ့လုံးဝညင်နေတယ်ဆိုတော့ဒီနေ့ညီမလေးကောင်းထဲမှာကြံခဲ့တဲ့ဟာတွေနည်း summary လုပ်ပေးပါအောင်နော်အဲ့ဒါဆိုညီမလေးဝန်းဝါရီအတန်ဖွင့်လို့ရတယ်နော်ဟုတ်မှာဟုတ်ကဲ့ပါကြံခဲ့တဲ့ဟာလည်းနည်းနည်းပြောကြည့်ပေါ့နော်အမတွေလည်းအများကြီးပြောရတာလေနော်ညီမလေးနော်ဟုတ်
နည်းနားလည်တဲ့လောက်ပဲပြောလိုက်မယ်နော်မ ကဲပါနားလည်းတော့ပြောပါရပါတယ် ဒီနေ့ကကြတော့ stakeholder တွေအကြောင်းကိုပြောရရပေါ့နော်အဲ stakeholder တွေကနေပြီးတော့ဒီမှာ method 3မျိုးလည်းရှိတယ်နောက်ပြီးတော့project တစ်ခုမှာပေါ့နော် stakeholder တွေကိုအဓိကဖြစ်ရမယ်ပေါ့အဓိက attention ဖြစ်ရမယ်ပေါ့နောက်ပြီးတော့ရှင်ဒီ project ကိုဘယ်သူကခိုင်းတာလဲပြီးတော့ဘယ်လိုအသုံးချရမှာလဲပြီးတော့ဒီ project မှာ decision ကဘယ်သူချမှာလဲအဲ့တော့ဘယ်သူ attention ပို့ပေးတဲ့လဲပေါ့နော်ဒီပြရမယ်ဒီ project ကိုအောင်မြင်အောင်လုပ်ပေးမဲ့သူကိုပဲပို့ပြီးတော့ attention ပေးရမယ်ပေါ့နော်နောက်ပြီးတော့နောက်ဆုံးကနေပြီးတော့project manager တယောက်က proactive ဖြစ်ကြမယ်ပြီးလို့ရှိရင် well organized ဖြစ်ကြမယ်ဟုတ်လားမသိဘူး ကဲပါညီမလေးပြန်လှုပ်ဖို့စိတ်ဝင်စားတယ်ညီမလေးပြန်လှုပ်ဖို့စိတ်ဝင်စားတယ်အမတော်တော့ချင်းကတ်နော်သူစီကလုံးဝစီဖူးတင်ပါတယ်စိတ်မေးပါဆိုတော့ပြောတော့ကတ်နော်အဲ့တော့စိတ်ဝင်သားနော်စိတ်ဝင်သားဆိုတာနဲ့တော့လုံးဝအပေါ်ပိုင်းရလေးရအခုကြည့်နေI don't want to be ပြန်နေပြလာတယ်ပေါ့နော်ဟုတ်ပါပြီအခုအဲ့ဆိုရင်လည်းနောက်ကျနေပြီဆိုလေဒီနေ့ဒီမှာပဲအံ့အောင်နော်အဲ့ quiz လို့လေဖြည့်ကြည့်ကြပါလို့နော်ဖြည့်ကြည့်ကြပါလို့ဆိုပြီးတူတူပဲဖြည့်ပြန်လုပ်ကြပါမယ်လို့နော်တည့်ရနော်ဟုတ်တော့ quiz လို့ပြင်းနေအားလုံးလို့နည်းနည်းဖြည့်ကြည့်ကြပါနော်ရန်တုတ်ကြပါလို့ဆို quiz ကကြာ multiple choice ဆိုတော့လေရန်ကြည့်ကြပါတယောက်အမြင်လေးဖလှယ်ကြအောင်ပေါ့နော်ဒီလိုလေးနော်ဒီ quiz တွေဒီ sorry ပါလေမနေ့ကလည်းစတဲ့နဲ့ပြန်မှန်သွားတော့ class ကို cancel လိုက်ရတာတောင်းပန်ပါတယ်လို့နော်အဲ့လိုဆိုလဲဆိုမနေ့ပြန်နောက်အပတ်ပြန်တွေ့ကြမှာပေါ့နော်နောက်အပတ်မှာ reading လေးရှိရဆိုတော့ဒီ reading မှာလည်းခုနကဟာလေးကိုသုံးကသေချာလေး enforce လုပ်မယ်လို့ပြန်မြင်မိတယ်ပေါ့နော်အရင်ပတ်အတိုင်းပါပဲအဲ့လိုဆိုတော့ဒီဟာလေးကိုလည်းဆိုတော့ဒီ mentor နဲ့ lesson နဲ့တွေ့တာမြင်ပြီးတော့ပေါ့နော်ထုံးစံအတိုင်းဘယ်သူကတော့ဘယ်လိုဆိုတဲ့ဟာလေးကို lesson နဲ့ဒီပြီးဒီမတိုင်ခင်ပေါ့နော် lesson နဲ့တောင်းခွဲလိုက်ပါမယ်လို့ဆိုဒီနောက်ပတ်မစခင်ပေါ့နော်ဒီဟာလေးကိုလည်းဆိုလုပ်ကြမယ်ဆိုတော့ဒီမှာ1ရယ်2 3 4 5 6ခုပဲရှိတယ်ပေါ့နော်လဲဆိုရင် mentor တယောက်တစ်ခုခွဲလိုက်ရင်တော့ရမှာပါအဆင်ပြေမှာပါလို့ဆိုဒီဟာလေးကိုလည်းဖတ်ကြည့်အောင်ပေါ့နော်ပြီးသွားရင်ဒီကတော့ဒီက stakeholder တွေကိုဘယ်လို manage လုပ်မယ်ဆိုတဲ့ဟာလေးကိုတေချာလေးပြန်ပြီးတော့ဒီနေ့တော့တချို့ဟာလေးအုံနောက်တွေရအောင်လုပ်ပေါ့နော်နောက်နောက်ဖန်ကြရင်နောက်ဖန်ပြုနောက်တစ်ပတ်ကြရင်ပြန်ပြီး reinforce လုပ်ကြမယ်ပေါ့နော်ဒီဟာလေးကိုသုံးချပြီးပေါ့နော်ဟုတ်ကဲ့ပါအားလုံးလည်းကျေးဇူးတင်ပါတယ် good night ပါ see you next week ပါ Thank you everyone ပါ အဲ့ဆို NS လိုက်တော့မယ်နော်